ရနေ့ဒါသနာရနေ့2565ခုနှစ်လူတို့ကကောသာတဲ့1383ခုနှစ်တဇာမောလာဇာ17ရက်ခရစ်နှစ်2021ခုနှစ်နိုဝင်ဘာလ14ရက်တနင်္ဂနွေနေ့စကိုင်းတိုင်းရှိဘခရယဝက်လက်မြွတ်နယ်မင်္ဂလာရေးစင်ပါမင်္ဂလာရေးမှအကြောင်းတဲ့အတွင်းဘောရဘာသာရှင်လေးမတဲ့နဘုရားသင်္ကြန်တော်ဘောရဘုရားသင်္ကြန်အပိုင်း69နမောတဿဗုဒ္ဓေါနေခမဂုံနေခမဂုံတော်ထွက်ဘုံတော်ထွက်ဘုံသင်ယုံပြောပါဘယ်သို့နည်းသင်ယုံပြောပါဘယ်သို့နည်းလောကီအာယုံလောကီအာယုံကာမဂုံကိုကာမဂုံကိုမဆုံးမမမဆုံးမမစွန့်ခွာထွက်၍စွန့်ခွာထွက်၍နိတ္တယာမံနိတ္တယာမံကမ္မထာနိကမ္မထာနိယဟယတိယဟယတိပြုသည်၍ပြုသည်၍ခေါ်လေနိခမဤတို့သည်ခေါ်လေနိခမဤတို့သည်နိခမဒံနိခမဒံပါရမီမြတ်ပါရမီမြတ်ဘေဇတ်တို့ဖျားဖြစ်သည်နိဘေဇတ်တို့ဖျားဖြစ်သည်နိယုတင်ဇယယုတင်ဇယအာယောဂရရောအာယောဂရရောဖြစ်ကြခါစီဖြစ်ကြခါစီသို့သာကိသို့သာကိပါရမီနိခမဖြစ်သည်ပါရမီနိခမရူတင်ဇယရူတင်ဇယသေကာလ၌သေကာလ၌နိခမသောနိခမသောဘေဒုသောဘေဒုသောမြိုင်တော်ခွာ၍ထွက်သည်နိမြိုင်တော်ခွာ၍ထွက်သည်နိရူတင်ဇယရူတင်ဇယအင်းရှိပြောသည်အင်းရှိပြောသည်မြတ်ဘောစီနိမြတ်ဘောစီနိကြပြောချင်းသောကြပြောချင်းသောစိတ်တွင်မာခြင်းစိတ်တွင်မာခြင်းသစီဝိန်လေမဉ္ဇဉ်ခဏမဉ္ဇဉ်ခဏထုတ်ပြရအောင်ထုတ်ပြရအောင်နိခမသောနိခမသောဤသို့သောဤသို့သောမြိုင်တော်ခွာ၍ထွက်သည်မြိုင်တော်ခွာ၍ထွက်သည်အာယောဂရအာယောဂရမင်းသားဘဝ၌မင်းသားဘဝ၌နိခမမြိုင်နိခမမြိုင်စိတ်တော်ယိုင်စိတ်တော်ယိုင်ကနိုင်ဘယ်သို့ထွက်သည်နိကနိုင်ဘယ်သို့ထွက်သည်အာယောဂရအာယောဂရမင်းသားကမူမင်းသားကမူဆေလဝန်တွင်ဆေလဝန်တွင်တိုင်တွင်မှာတိုင်တွင်မှာလောကင်းပြီးနောက်လောကင်းပြီးနောက်အွယ်ရောက်လေအွယ်ရောက်လေခိုးနောက်သေးဘေးမလို့သေးဟုမလို့သေးဟုအတွေ့တော်ကွန်းအတွေ့တော်ကွန်းဒီနာစွန်ဒီနာစွန်လောင်းညုံကနိုင်ထွက်တည်းလောင်းညုံကနိုင်ထွက်တည်းပညာဖြစ်ပေါ်ပညာဖြစ်ပေါ်မိမျိုးစောမိမျိုးကောင်းအောင်ဘယ်သို့ဖြစ်တယ်နီကောင်းအောင်ဘယ်သို့ဖြစ်တယ်နီတောင်းလဲတင်တောင်းလဲတင်တပြည့်လျင်လဲတပြည့်လျင်လဲရင်ကိုညာဖြင့်ရင်ကိုညာဖြင့်ဆက်ကဆင့်ရွယ်ဆက်ကဆင့်ရွယ်အတဲ့ပွားတော်အတဲ့ပွားတော်ညာအကျော်ညာအကျော်ဘယ်ဘို့ဆောင်ရွက်ဖြစ်တယ်နီဘယ်ဘို့ဆောင်ရွက်ဖြစ်တယ်နီညာညာတဲ့ညာညာတဲ့ပါရမီမြတ်ပါရမီမြတ်ဘယ်ဆက်တို့ဖျားဖြစ်တယ်နီဘယ်ဆက်တို့ဖျားဘဝိဓူရာဘဝိဓူရာမဟောတရရောမဟောတရရောစိတ္တခါစီစိတ္တခါစီပညာမီပညာမီပါရမီတို့ဖျားဖြစ်တည်းပါရမီတို့ဖျားဖြစ်တည်းဝိဓူရာမီဟိဝိဓူရာမီအမတ်ကြီးမာအမတ်ကြီးမာဘယ်နည်းဘယ်ပုံဘယ်နည်းဘယ်ပုံပညာကုန်ပညာကုန်သုံအောင်ပြ၍သွားတည်းသုံအောင်ပြ၍သွားတည်းဝိဓူရာမီလံဝိဓူရာမီလံမင်းအမတ်မမေမမနဘုံနာကနဘုံနာကသုဆုံးမလည်းယသုဆုံးမလည်းယဤဝအတ္တဤဝအတ္တလူအောင်ဆက်၍လူအောင်ဆက်၍လက်နက်မဆောင်လက်နက်မဆောင်ပညာယောင်ပညာယောင်ထွန်းပြောင်းစေခဲ့ပါသည်ထွန်းပြောင်းစေခဲ့ပါသည်မဟောတရမဟောတရစေတောခဝေစေတောခဝေပညာတကောပညာတ
Belauso. Belauso. Oho Gaba Jodani. Oho Gaba Jodani. Mahobandi. Mahobandi. Binya Siga. Binya Siga. Mimi Binya. Mimi Binya. Lana Dabin. Lana Dabin. Gaba Mindwe. Gaba Mindwe. Made Zebe. Made Zebe. Yambi Nyao. Yambi Nyao. Ajosa. Ajosa. Pudong Gaba Jodani. Pudong Gaba Jodani. Vidya. Belumia, Belumia, Paya Long Pizani, Paya Long Pizani, Adia Gimbia, Keza Yoga, Keza Yoga, Majau Mayon, Majau Mayon, Now Madome, Now Madome, Tasson Josa, Tasson Josa, Don La Boa, Don La Boa, Paya Long Pizani, Paya Long Pizani, Wiria Barami, Wiria Barami, Behazi, Behazi, Pagi do Paya Pizani. Wana Bata, Wana Bata, Badagane, Zadagane, Zanaga Minda, Zanaga Minda, Upaya, Upaya, Josa, don't love you, Daddy, Lula, don't love you, Daddy, Wana Bata, Wana Bata, Zaga Lana, Zaga Lana, Uriya, Uriya, Upaya, Upaya, Josa, Bedo, Totani, Josa, Bedo, Totani, Legon, their bow, Legon, their bow, Hong Kong, Gong. Along, yes, well, yes, well, who's in highway? Who's in highway? Yes, I am. Don't love, so love, yam, yam, Labie Guga, Labie Guga, Josaba, Josaba, Lonswa Tuga Badari, Lonswa Tuga Badari. When they are buying house in there, go on the set out of them. I'm not out of the little bag, good old yeah, that guy. That guy was a system. Nên là như là đất là già là ngấu là Nhà giáo bây giờ chỉ số bây giờ giáo viên với lượng cho nó là một trình độ này là mù cố gắng đam mê đam mưu số mỹ đạo sai được chưa được đào viên này đấy đấy à gì anh nhà gì đại chứ chỉ số đam mưu giáo viên mà với lượng cho nó là mà chuẩn bị khởi thứ sáu để sinh năm trả lại sau đi bây giờ lượng cho nó được giáo trình độ này là Audi be the Anana the Hewa, Jambi, Mesa, Boda, Matti, Dana, Matti, as I did in our hallway, a jumpy bob with a lagava. Audi Magarilla season, Joey, Lonzoa, Lonzoa, Lonzoa. Wondo, Sin, and Namiola, but he Ugazi look for the Ananda that he does it. The Malabet Ugazi. Some Ugazi, and they are the Oshia. Aganuga, the Hedo, the Ugazi, the other season, the other. Mesti dia kau dia dah teri luar dah teri dia orang sihir. Amira nama dia apa? Ibla ugazi, ada ugazi. Nama dia Ananda dah teri. Tuh dia lagu ada je, lagu ada je, sangat ada je. Tu amir dia kau siwi kau, amir tu asiwi dia kau dah. Mula diri amir sihir tu dia dah dia sihir. Aida sun amir dia lema. Acheh nama awak ada cinta. Kali ni jadi usaha dek, kami mian dek, mama ni, mimi lagi bisi usaha tu dek, kami beli demo, ni apa beli demo, tu usaha. Adik adik pihak dek bisi usaha, pihak buat siapa ni, mana dek, dek kau beli dek, kau orang dong saya mubu dek usaha, dek ni tu, ikan kau ni mian, mana? Dek kau dek dong ini dah bapak mana? Kau mana? Bapa mana dong, angga dong dia macam. ก็ได้ล่ะไปดูเลยแต่ที่เลี้ยงเจ้าเอาซาเลยก็ตั้งผู้คนเวลาเสนอฮะตั้งบางปลาล้อชิมเลยเนี่ยบางหมูก็เลยเมื่อเดินตรงกันนั้นชีวิตเราชีวิตเอาซาเลยถ้าเรียกว่าแบบนี้เลยมีอะไรมาเช่นเนี่ยมีอะไรมาแบบนี้ตัวมีอะไรชอบมาบีเนี่ยก็ยังนั่งดูอะไรนั่นไม่รู้นั่นเลยก็ได้ล่ะดูยังชอบไม่รู้ก็เจอเนี่ย
လူရဒါနရဲ့အကျိုးကိုသူမမြင်တော့ဘုရားကလှုပ်လို့မွဲတယ်လို့မရှိဘူးအချိုးမကြလို့မွဲရင်မမွဲသုံးလို့ဖြုံးလို့အကျိုးမရတဲ့အလုပ်တွေလုပ်လို့တချို့ကအလှူစားနာမည်ခံမဲ့လေကွာတကယ်လူရောမလို့ပါကသနာတဲ့အချမ်းရည်နဲ့ရှောက်သူတို့စိတ်စိတ်ချမ်းသာရှောက်လာတယ်များတော့ဟုတ်တယ်မလားအားရမလို့အဲ့ဒါအကျိုးမရဖြစ်တာပဲရှိရှိလှုပ်လို့မွဲတယ်တော့မရှိပါဘူးဒီနေ့ကဒါလို့လေလူရဲ့နေရာလိုက်လို့အဲ့မမွဲပါဘူးလို့ဣဇနာနာခယဒိတဝဥပ္ပစီကနိစ္စအာစယံမဒုနိစ္စသမာရပဏိတော်ကရမာဝတိသူဆုံးမတဲ့ခါထားလေးကြတော့မှတ်ရမှတ်တာနော်တရုပ်တွေလားကလာရဲ့ဆယ်ဘုံတဘုံစုတဲ့အလေးထားရှိဆယ်ဘုံတဘုံစုတရုပ်လိုရှားတဲ့ကလာလိုစုဗမာလိုမဖြုံးနဲ့တရုပ်ကဘာလို့စာစီဝါဒါလောဘကြီးတာတော့ငယ်တဲ့စီဝါရှာတော်သင်ပေးတာကလေးတွေတို့ဗမာလည်းမှတ်မယ်တရားဗမာတွေကကလေးငယ်ပါသေးတယ်ကြီးမှာပေါ့ဟုတ်မှာတော့ငယ်တဲ့လူကြီးလူပြလဲအောင်သင်ထားအဲ့လေလကားမမှတ်မနေတဲ့တို့ကအမဲမဟုတ်ဘူးကွာရှာရတာဗျတဲ့လူတန်းချောင်းထားတယ်ចောင်းသားရတဲ့စင်ဘာလို့ရမှာဈေးရောက်ထွက်တယ်ငွေရင်းနေပေးလိုက်ကားဂိတ်တို့ယထာတို့ဘာတို့အဲ့လိုဈေးရောက်သွားအရာသွားရောက်ရှုံရှုံမြက်မြက်ရောက်ငယ်ကောင်းမတရင်စားလက်ရောက်တခုခုအစင်းဘလောက်အမြက်ဘလောက်ဘလောက်ကြံတယ်နောက်ရဘလောက်ရင်းမလဲအကြအဲ့ကလေးအတုပ္ပစာမယ်ဘဘို့တခါပြလိုက်အဲ့ဒါနောက်ခါကိုယ့်ကိုတို့အောင်လို့ကုသလာဖြစ်ပါမလားမတော့ဟမ်လောက်ရဲ့လားကိုစီးပါကလို့စားပဲဘာဆက်နေကြမလို့သူများပစီခိုးတော်မှာခွန်းနဲ့သိလားကလားတွေဆိုမဆက်ဘူးကလားတွေရလဲညဉ့်ညက်ပတ်ပတ်သူများမလုပ်တဲ့နေရာတွေသာကုန်လိုက်လို့တယ်ကလားတွေစီးပါဖြစ်ပြီးကြသူပြောတော့ငယ်တုန်းကကလားဥလအောင်ဘုဒ္ဓရှင်သာရှိတယ်ဒါကြီးတရားကြားဘူးတာပါသူပြောတော့မမြင်လိုက်ပါလာတော့ကဘာမှမပေါ့ဘူးတန်းရကနေလေးတစ်လုံးအဲအိုးလေးခွက်လေးလောက်ပါဟာကိုအမေမဘုဒ္ဓရှင်မှာအိမ်ဝင်နေချောင်းဝင်နေဟိုနားတကွာဒီနားတကွာဆိုင်နေဈေးဆိုင်နေပါလိမ့်မယ်။ကြောင်းနဲ့လှုပ်တယ်ပြ။ပယ်နေနေပါတော့ကလာ။တကလိုင်း။ဘယ်နေကလာတယ်ဆိုတော့မလှုပ်ရမှုပေါ့။လှူရလဲသူ့အနေနဲ့လှူရ။လှူလို့စီပါပြတ်တယ်တော့လည်းမဟုတ်ဘူး။အပြောအပမတ်လို့ပြတ်တယ်။အပြောအပမတ်လို့စီပါပြတ်တယ်။တချို့ကလှူတဲ့တန်းနဲ့သာနာမည်ခံတာ။အဲလှူတန်းကိုအကြောင်းပြုပြီးအပြောပါလို့ကြတယ်တပုံကြီးပဲ။တုံမြမလှူတယ်မှကြည့်။နော်ဝကြစားကြတာလေဒါလည်းကုသိုလ်ကြီးလားမဟုတ်ဘူးဟုတ်တယ်မလားဆိုင်နေဝိုင်းနေကနာတွေမန္တတေဒါလည်းမဟုတ်ပြန်မဟုတ်တာတွေကများရမယ်ကုန်ကြတယ်ဟုတ်လားအဲအပိုးကုန်လို့ဆင်းရတာသိလားမဟုတ်ဘူးအလူသားလည်းအကျွတ်တင်တယ်အဲ့ဒါပဲဒီကရှင်လောင်းကပရဏာပဲရှင်လောင်းကဒီကသင်းသွင်းဘောင်းမွန်ဒီတော့ကြိုးပြီးသင်ထားရှင်လောင်းပြည့်စုံပြီဆိုမှရှိတာတွေနဲ့လူလို့ရတယ်ဘာနဲ့လူလို့ဘုရားဟောအလူကဘာမှကုံကြမရှိဘူး။နော်အပူကုံကြဘာမှမရှိဘူး။ကိုတတ်နိုင်မှာ။တို့ရွှေလှုပ်တာတည်းအရမကုံသေးမနဲ့ကုံ။အလူကြောင့်ကုံတာနဲ့ပါတယ်။မကုံတာကအဲလောင်းကစားတို့အပြောပါကုံတာဘူးများ။မင်္ဂလာလေးဆိုရင်အလူတစ်ခုဆိုရင်တဝစားတစ်စုံ။ကလမတွေကလေဘနဘနလူရှိနေရှိနေဘာရှိနေရှိနေ၃စုံ၄စုံလောက်ပဲ။ဒါပဲလေတို့ကအကြောင်းအတူပဲမဟုတ်လား။စာရီပဲအဲ့ဒါခြုံတာ။နောက်ဆုံးအိမ်မနေဝဲတစုံအသက်ရှင်ပြီပြီသူတို့ကအဲ့ဒါဆိုတန်းလုံးဝလို့ရတယ်မဟောင်းနေနောက်နေ့နဲ့ဝလို့ရတယ်တို့ဗမာမျိုးသမီးတွေအဲ့လိုမဟုတ်ဘူးအလုပ်တစ်ခုရှင်းရင်နောက်တစ်စုံနောက်တစ်လို့ရှင်းရင်နောက်တစ်စုံဟာမကုံမဲ့ခန္ဓာရုပ်လားကဲထားလိုက်ပါတော့ဗျာဒီမှာချွေတာရေးအကြောင်းပြောနေလို့ပြောတာပါနှစ်မျိုးပုံချွေတာပုံစုဆောင်းပုံကကလားတွေအတူယူတယ်မကုံတဲ့နာကိုမကုံစေနဲ့အပြောပါမမတ်နဲ့အလှပါသိမမတ်သိမလှခြင်းနဲ့လှတာကိုယ့်အတွက်မဟုတ်ဘူးတောင်းတန်းလူသားစီအောင်ဝတ်လို့စားလို့သွားလို့ရရင်တော်ပြီဟုတ်လားတတရဲ့သာသနာနဲ့ဝတ်လို့ရရင်တော်ပြီသိမလှခြင်းနဲ့လှတာမှတော့ဟိုဟာလေးဖြစ်လှခြင်းပါခြင်းယောက်ျားလေးရတော့ပြောခြင်းပါခြင်းအပြောပါနဲ့ကောင်ပြောပါတောက်စားဟာရှောက်ဖြုံကုန်မင်းလေးကြတော့ဒါလှခြင်းဟိုမှာလေးလှပါဟုတ်လားကာရှိရမယ်လူကရမှာပဲလှုပ်ရှုပ်မယ်ဟုတ်လားသိလုံးမလဲ။အော်ဖူးစာပိုင်းနဖူးစာရွာလဲရမှာ။
ဟိုမှာကုဒ္ဒမေတ္တာမိုးဆိုးလင်မယားကြည့်ပါလားတရေသမီးခုနှစ်နှစ်တိုက်ပွားနဲ့ဆင်းရင်မိုးဆိုးနှစ်လိုက်ပြီးသားတော့မြင်တယ်မဟုတ်လားအဲအဲ့ဒါပဲကျုပ်ဆိုရေးဆိုရှင်စားမှာပဲဘာမှသိလုံနေတယ်မလို့ဘာဘယ်သူငေးအောင်ဘယ်သူကြည့်အောင်ဘယ်သူကြိုက်အောင်မပြင်းနေဘူးမလို့ဘူးဟုတ်လားလုံးမလားဟာကတော့အဲ့ဒါလူဝရရမှာဘာမလို့ဘူးလို့ပြောရလားကတော့မောင်ပြောရတယ်ပြောရမှာလုံးအကြမ်းလေးရတာအပြောပါတော့စာအမောင်းနေတာပြတ်တယ်သူဘဲတော့ဥပမာဒီမှာကြည့်ပြအင်ဇနာနံခယံဒိတ်တော်ပါတာတချစ်သားသူနာမည်သားနာမည်မူလတိတွေနော်အင်ဇနာနံမျက်စင်းကြောက်တော့ရေခင်းစားသွေးပံများလာရင်ကုန်ခန်းခြင်းကို၎င်းဥပစီကနာချကောင်တို့၏အာစရင်စစုပံများ၏ကြီးဝါလာတော့တောင်ဖို့ကို၎င်းမဒူနံပြားကောင်တို့၏တမဟာရင်စသေးဆောင်ဗံမြကြည်ပါတော့ပြအောင်ကို၎င်းဒိဋ္ဌဝါသတ္တိပုံပြုကြည့်ရှုရပန္နိတော့ပညာရှိတော်သည်ကရံအင်ယာကိုအာဝတိအာဝတိယစီဝါဟောင်းမညှို့စီဝါတိတို့အောင်ကျိုးပန်းအထုပ်ပြုလုပ်နေထိုင်ရာဤတဲ့စေပါရလက်ရှင်တော်ကတော့အတုပြထားပေါ့အောင်ဒါနှမျောဖို့ပြောတာမဟုတ်ဘူးနော်သိလားမဖြုံးဖို့လိုတယ်သိလားမဖြုံးဖို့နဲ့မကုံသင့်တာမကုံဖို့လိုတယ်ဟောစေပါရကျွတ်ရှင်ဟုတ်လားစုတဲ့ဆောင်တဲ့ဖို့လိုတယ်မျက်စင်းကြောက်တယ်တော့ကြောက်တော့မျက်စင်းကြောက်တာမျက်လုံးမှာကွင်းရတာဆိုအိန္ဒိယနိုင်ငံမှာသွန်းတယ်ညီမတို့မသုံးပါဘူးလုံးဟုတ်တယ်အကြောင်းပေါ့နော်ညီမတို့မျက်စိနဲ့မြောင်ပြောင်းဘာလို့ပြောတာတခါတော့ဘာတော့အကုန်လုံးမသိဘူးဘာတွေးကြာဟုတ်ဘာမှမလာလေးထားတယ်မရှိဘူးဟမ်တခါခဲလို့ဟာပြီးပြောတခါခဲကုန်တာမြန်တော့ကြောက်တယ်တော့မကုန်ဓာတွေးကြောက်လို့ဘာကြည့်ဓာတွေးကြောက်ကိုဓာတင်တင်သွေးနေမသိတာဘူးမလားကုန်နေတာသွေးပါမြန်ရင်ဘာဖြစ်လဲအလဲကချိုင်လာတယ်မို့လားကုန်းလာအဲ့လိုပဲအဲ့ဒါငွေလည်းပဲတစ်ကြကုန်သည်နှစ်ကြကုန်သည်ပြီးတော့နေရအရောက်တော့တခါကြီးပြောဟုတ်ကဲ့ကလေးတွေကမစင်ရမစုဆောင်ကြပါဘူးပြီးတော့ငယ်တော့အိမ်တော်ကြဆိုအိမ်တော်ကြတနည်းနည်းနည်းဆိုအဲ့ဒါလေတေကနေကဝင်နိုင်တယ်မြေဝင်နိုင်တယ်ဟုတ်ကလေးတွေကတနည်းနည်းလည်းမဝင်နိုင်ဘူးနည်းနည်းလည်းမဝင်နိုင်ဘူးသူတို့ကတထောင်ငွေလည်းမနှမြောဘူးနှစ်ထောင်ငွေလည်းမနှမြောဘူးခါတယ်ဘေးထက်လိုင်းသုံးကုန်သုံးဖြုံးလိုက်ကြတယ်တော့သာပြလိုက်ကြတပိတော်တို့ခက်ကလည်းမဟုတ်တော့ဘူးတဲ့တခါကြီးပြတာကတော့လောကီကိစ္စနဲ့တံမေကရစရာပဲခုခက်ကဆွေမျိုးမရှိတော့ဘူးတဲ့အဲကြီးပြောတာငါမောင်လေးဆင်းရဲနေတာဟဲ့ငါတူလေးဆင်းရဲနေတာဘသူမှခေါငင်ပြီးကြွေးမွေးထားစောင့်ရှောက်ထားမယ်လို့မရှိတော့ဘူးတဲ့ပြခုခက်ကပတ်စံရှိမှကို့ရှိမှကိုတဲ့အဲကြီးပြောပြဘုန်းကြီးနဲ့တော့တိုက်ပတ်မှုတော့မရှိဘူးဘုန်းကြီးကကုသရာကိုရေးကြည့်တာဒါရေးတယ်ဘာမှဒီဘွားရတယ်ကုသရခြင်းတော့အဆုံးအဆုံးကုသရခြင်းတော့လာနေတာဥစားလူနေတဲ့တာဝန်ကရဖို့ပဲခေါ်လို့လောကကြီးမှာခုခေတ်ဆွေမျိုးဆွေမျိုးလို့မရှိတော့ရွှေမျိုးပဲရှိတော့လားခေါ်တော့ချမ်းသာရင်တော့အမျိုးတော်တယ်အမျိုးတော်တယ်ဆိုလာမှာဟုတ်လားဆင်းရဲလို့မြအမလေးငါတူလေးငါသားလေးငါညီလေးငါမောင်လေးငါအမတော့ဆင်းရဲနေတာငါခေါ်ပြီးကြွေးထားအောင်မယ်စောင့်ရှောက်ထားအောင်မယ်လို့ဒီဘက်ခင်မှာမရှိကြတော့ဘူးတဲ့ကိုမရှိရင်ကိုငါစားရတာနဲ့တော်သေးတယ်ကျမ်းမာရေးဘာညာမကောင်းရေးသေးပြီတော့ဟုတ်တယ်မလားခမ်းအဲ့ဒါကတော့တာဝေကရစရာကြာဒီဘက်ခင်မှာဘာသာရေးနဲ့အလန်းဝေးသွားတဲ့လူငယ်တွေရဲ့စိတ်ဓာတ်ဘာသာရေးနဲ့အလန်းဝေးတဲ့လူတွေရဲ့စိတ်ဓာတ်ဟာဘယ်လောက်ထိအောင်စာနာစိတ်တွေကိုချင်းစာတရားတွေဟာတော်တော်တစ်စိမ့်ပုံမပြောနဲ့ကို့ဆွေမျိုးသားချင်းမောင်နှမသားချင်းပုံမှာတော့မနေပါကုန်ကြပြီဆိုတာတာဝေကရစရာမြင်ကြပြဲမလားသူရတော့မသိပါဘူးလေကိုကကြောင်းနေတာသူကလူလောကတော့သွားလာတာဆိုတော့လူဆိုတော့သိတာကိုကျွန်တော်တို့ကလေးဆိုတော့မသိကြသေးဘူးသူကလူကြီးဆိုတော့သိတယ်ဟုတ်လားလောကကြီးတော့သွားလာနေကြတာကသွားလာပေါင်းသင်းဆိုတဲ့လူရဲ့သဘောကိုသူတော့သိလို့ပြောပြတခါကြီးပြောတာကြားခဲ့ရတာတနည်းကမသားလောက်ဆရာစူးဆောင်တာကြကတော့တလည်းမဟုတ်ဘူးမလားဘုန်းကြီးမဟုတ်ဘူးကတော့ဘာမှလာလို့မှမဟုတ်ဘူးအောင်မကုတ်မရှိရင်တထောင်လည်းမလဲဘူး900လည်းမလဲဘူးသွားလာမေးဘူးပေါင်းရတာထိုင်းနေနေဟိုကတည်းကတတ်တော့မရရရရတယ်မလားအာနာပေါင်းရတာတတ်တော့မရဟိုကတည်းကရရတယ်လုံးဝမရှိဘူးလားမရှိဘူးဘာမှမရှိရမှာထမင်းတော့မငါဘူးပေါင်းရတယ်မလားနေစရာအကြောင်းရှိတယ်ဝက်စရာတင်ကန်းလဲမရှားဘူးစားစရာလဲမရှားဘူးပေါင်းကြီးဘွားတာလောက်ကြီးအဲလူကြတာတထောင်လဲမလဲဘူးနှစ်ထောင်လဲမလဲကို့မရှိရင်စမ်းတပြီးတော့မလဲဘူးစမ်းတပြီးနှစ်ပြီးတော့ချီးဖို့မလဲဘူးတကယ်မရှိရင်မရှိချင်ဘူးညစီလိုက်ချီးရတယ်ဆိုတာလွယ်တာမှတ်နေရတော့ဘုန်းကြီးဘွားဘုန်းကြီးဘွားဝတ်တယ်လားကုသိုလ်ကြီးကုသိုလ်ရအောင်နေတရာတရားနဲ့လောကီပြောပါအောင်ဆွတ်လို့ပြီးနေနိုင်မှအကျိုးရှိတယ်
လူဘွားကိုစင်းမယ်ဆိုရင်လည်းကိုတော်စီးဘွားရေးကအမွှေးမဲ့မလုံနဲ့ဗျာကိုတော်အခုဒါတို့ရောတတိပေးရလူဘွားကိုသွားမယ်ဆိုရင်အပျော်ပါတဲ့မလိုက်စားနဲ့ကိုစီးဘွားကိုလက်ဆွဲလိုက်ကန်စီးဘွားမရှိဘဲနဲ့အပျော်ပါတဲ့မလိုက်စားတယ်ဘာလို့မလဲနားလေလားမပြောဘဲတာမဟုတ်ပြောလို့ရဒါမှမဟုတ်စီးဘွားရေးထိခိုက်လောက်အောင်လက်ဆွဲလိုက်ကန်စီးဘွားရေးမရှိဘဲနဲ့မဖြုံးနဲ့တရက်ကိုတထောင်မဲ့လောကရတဲ့လူကတရက်ကို1200ဘူးလောက်သုံးရင်မွဲပြီးမှတ်အဲ့မတ်နားလေလားတရ5000လောက်ရတဲ့လူကတဘုံ1000လောက်စု2000လောက်ကိုအရင်ကြီးပြန်လို့3000လောက်ကိုစားစေးနေကိုသုံးမို့ရဘို့ဖို့ရလောက်ရင်မစိုးသေးဘူးအစင်တိုင်းစုသွားရတယ်ကိုမစုနိုင်တော့မှကိုရတဲ့လာစားဝင်ငွေရနေတော့ဆယ်ဘုံတဘုံဖြစ်5ဘုံတဘုံဖြစ်အဲ့လိုပြရတော့ဒီမှာခုကိုတော်တွေစုတဲ့စနစ်တွေမြင်နေမလားကိုကတိုင်းကဆေးပြေတာပဲအဲ့လိုဖြစ်လာရတာပေါ့ကိုတော်တို့ကမသိလားသုံးလနဲ့အတွင်းတွေ့လားမရလားအဲ့လိုစုသွားရတာနော်ငါဘယ်လောက်လူမယ်ဘယ်လောက်စုမယ်ဆိုဘယ်လောက်စီးပွားရေးအရင်းကြီးလုပ်မယ်ထားခဲ့ရတာဟာစုရစရလငွေစုရတာမဟုတ်ဘော်လေးသဘောကငွေစင်းနေပြန်ငွေစရတံမှုကြရတာခက်ကလာမကောင်းတာတော့မျိုးရှိတယ်ပစ္စည်းဥစ္စာစုတာရွှေတို့အရေးပေါ်သုံးချင်ရွှေပေါ့စီးပွားရေးတိုးတက်ချင်တော့မြေကြီးမြေဝဲထိုင်ရမြေဘယ်တော့မှတံမှုမကြကျန်တဲ့ကွန်ပျူတာလောင်းထားလို့မြေပြစ်ထားလိုက်ကြတော့မြေပုတ်သွားတယ်မရှိဘူးပူထိုးသွားတယ်မြည်သွားကြည့်နေကြလည်းမလို့ပြစ်ထားတယ်ကြစာရုပ်စာတန်းနဲ့ကြားနေတာမြည်ဝဲထားကိုပစ္စည်းဥစ္စာပို့ရရှင်ငွေတွေများရှင်ဘာအသွင်းထားတာလဲဘာမှမဟုတ်ဘူးမြည်ဝဲတာကွာမတည်ခင်လှုပ်စားလို့လည်းရတယ်စားခြင်းဟုတ်လားတရားချန်နေပါတဲထားလည်းရတယ်အရှုံးမရှိဘူးတရားချန်ရလည်းတရားတိရရင်ရမရလည်းပဲမြည်ကြီးရတာကမရှိဘူးပါလေတန်းထားလို့ရတယ်ပစ္စည်းဥစ္စာလက်ဝဲထားပြီးစုတာကောင်းတာငွေပုံမစုပါဘူးငွေစုတာတော့ယာယီစုတာပေါ့လေအမဝဲမရတဲ့ခင်ယာယီစုရမှာဒီမှာစုတဲ့နေဒီမှာပါလို့ပြောတာပါကုံလေဆိုလဲအဲ့ဒါတဲ့နော်ဓာတ်အတွက်ကြောက်တပြည့်တော့ဒီဘက်နေရဓာတ်အတွက်ကြောက်ပဲရှိတာဟိုကမျက်စင်းကြောက်တယ်နော်မျက်စင်းကလည်းအဲ့ဒါမျိုးပါပဲကြောက်တုံးလေးပါနှလုံးကိုကွင်းတယ်ဒီမှာဓာတ်အတွက်ကြောက်ကလည်းသွေးပါများရင်ဘာလို့လာလဲကုံမန်းမသိဖြည်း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 ကုံလာတယ်အဲ့ဒါငယ်ရမစုမဆောင်ခဲ့ဘူးမနှမျိုးအနှမျိုးမရှိခဲ့ဘူးဆိုရင်ကိုတော်တို့ဘာဖြစ်တယ်လဲကုံဆုံးပျက်စီးတတ်တယ်အဲ့ဒါမဖြုံးရဘူးအာအာစင်စဥပဇိကနာဥပဇိကခြားကောင်တရားစုပံများတယ်ခြားကြီးလားကြီးတယ်လားပေါ့စရလေးမလားအဲ့အကောင်သေးသေးလေးတွေသူတို့ဗဇာတွေနဲ့တဲတဲလာတဲ့မြေကြီးကရှုံငဲတွေစုစုလာလာကက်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 ပြီးထားလိုက်တာနောက်ဘလို့ဖြစ်တာတောင်ဖို့ဖြစ်လာလေခြားတောင်ဖို့မြင်မှုတယ်မလားဟမ်အဲ့အကောင်သေးတွေအဲ့တောင်ဖို့လည်းစဉ်းကြည့်တယ်ဘလို့ပြင်းလဲအကောင်ကတင်းတင်းလေးတွေပဲမဟုတ်လားတောင်မို့ကအကြီးကြီးအဲ့ဒါခြားကောင်တွေဥပမာကြီးရစုရတာတခါတလုံးနဲ့တစ်ခဲတည်းရမှာစုမယ်အဲ့လိုမဟုတ်ဘူးတထောင်ရလည်းစု2000ရလည်းစုဟုတ်လားစင်းဆောင်လေးနဲ့ထားပြီးတော့စုငွေလိုခွဲစုပြီးတော့ခဲနေတယ်ဟုတ်တယ်လားကိုစုရတဲ့ငွေကမသုံးနဲ့တက်တယ်ဆိုမသုံးနဲ့တန်းမကြီးဘာညာရှိမှာလဲဟုတ်လားညာလိုင်းတစ်ခုခုဝယ်ထားငွေကြီးကိုပုံမစုရဘူး။အားဘယ်ရမငွေပုံစုတော့။ငွေမဲကျင်ညာလိုက်မယ်။ငွေတံပိုးကြတော့မယ်ဆိုရှုံးမှာပေါ့။သိလား။တခုခုဝယ်တာ။ရွှေလိုရွှေစားလေးတွေပါညာအဲ့လိုရှိကြရှိမဲခင်မယ်။မရှိဘူးလေရွှေကဘယ်ခက်ကာလာနေလဲရွှေကပြန်ရောင်းလို့ရတယ်နော်။ဟုတ်လား။ခက်ကာလာရှင်နေမောင်းရင်ရွှေကတော့တင်းဆဲထားတယ်နော်။ဓမြတို့ဘာတို့အဲ့လိုမကြောက်ဘူး။မကောင်းတဲ့မတမာစုတွေကြောက်ရသေးတယ်နော်။ဘာကိုပဲရှင်ကြမှာကတော်တို့ဟိုစောက်ထဲမှာကတော်စောက်တော့မှာဒီတံမကရရစရာကတော်တို့ဥပမာတစ်ခုပေါ့။ဒါကမိုက်တရားများတဲ့ခံတော့တူသားတော့လေလာပြေလာပြေတောင်မို့ပူစောလေတူသားတော့ရွှေလေးစုထားပြီတော့မြင်လားကဲနှစ်ပေါင်းဘလောက်ကြာကြာပြည့်စုံမသွားဘူးတိလားတကယ်လို့တူသားဟောသားပေးရမယ်ဆိုပြည့်စုံသွားပြီကောင်လုံးတူသားထောင်ကြပြီတံခါးရတာမှာဖုန်ကြီးတစ်ပတ်အထားရတာလေဖုန်ကြီးကလုံးလက်ခံတော့မပါဘူးသမှတ်ရုံမှတ်ထားပါဒါဒီထဲမှာရှိတယ်ပြည့်မမှီရမလားအေးရွှေစုထားတဲ့ခါကျနှစ်ပေါင်းဘလောက်ကြာကြာတန်ဖို့လေငွေစုထားကြည့်ပါလားခုဟိုတော့ဆယ်ရင်းကားတယ်ခုဘယ်လိုမှဝင်နေလာတော့ပြည်ပြဆွေစုတာနှစ်ပေါင်းဘလောက်ကြာကြာစားတယ်မလားအဲ့ဒါပြောနော်အဲ့လိုလက်လက်လက်ငင်းချက်ချင်းသုံးကျင်တဲ့ပစ္စည်းစုနေတယ်ဆွေစုတာကိုကပစ္စည်းဥစ္စာတိုးကျင်သေးတယ်ပွားကျင်သေးတယ်ဆိုရင်ဆွေမစုရဘူးဘာလို့မြေတို့ဘာလို့ဝယ်စီပွားရေးလောက်ရစီပွားရေးလောက်ရတာကိုအိမ်မွေးခိုင်းတာပေါ့နွားလေးပါလေးဝယ်ပြီးနွားဝယ်ရတယ်နွားလေးတစ်ကောင်လောက်ဝယ်ကောင်လောက်ဝယ်ဝယ်ပြီးအိမ်မွေးခိုင်းတာအိမ်ရကြွေးပြီးနားကိုနွားကိုတကယ်နဲ့ကိုနွားကိုကြွေးနေအဲ့ခရီးဆိုင်နေမှာပါနော်ရစီပါတယ်မြေရတာခရီးဆိုင်ကြမလို့ပြစ်ထားလိုက်လို့ရ
ถ้าไล่ไปแล้วกระโดดๆตะบ้อก็จะไปดาพ่อนี่กระโดดๆอ่ะดาขวดดงละบ้าฤทธิ์ชะอ่ะแล้วเดี๋ยวดูว่าตั้วแม่หลุเลยตะดาบอกป่ะล่ะดิล่ะพ่อนี่ส่วนน่ะดาไม่เลิกอ่ะพูพ่อนี่จะกุตุสุอ่ะมาหรอล่ะไอ้หลุนนี้เนี่ยกุตุยามาดิลิเนี่ยกุตุยาดิแค่ปูกุตุยาอ่ะเดี๋ยวลงมาพ่อนี่จะรอบาดิบะลุสุเนี่ยตะยินทาแกมาสิเว้ยบะสุมาจีตั้วมาหมดพ่อนี่เนาะหลอกอยู่ษาซะล่ะดิมาสุบอสุนี่ก็ပြောล่ะ นารุก็เปล่าแต่มาดูนะปลาก่อนเลยตะมาหาเรซะเตซองบะเนี่ยจี้บ่เนี่ยจี้ว่าซะปลาออกโหละก็ปลาตระฉินลောက်ก่อนมั้ยฉินตะเนเนจี้ได้มั้ยล่ะพอดมั้ยได้มั้ยโหลปลาออกนี่จี้ดิผิดตาบ่มั้ยนะอาจารย์หลุเรียโชเผ่ไปพ่นจักลุเนาะมาตะชุอเปนตะชุดีไซน์จะเอาหลุเรียปลายี้มาไม่เลยบ่าเราชื่อแล้วบ้านเราซะขอเราชื่อเลยอ๋อเย็นนี่เย็นนี่โหเล่นมาอืออะไรမျိုးอกอมเนี่ยปลาออกนะจี้จังตะชาจี้เลยพอดมั้ย အဲ့ဒါမျိုးအဲ့ဒါဥပမာကြည့်ပြီးတော့တပိုင်းတော့ပညာရှိဟာကရံအင်ရာကိုအာဝတိအာဝတိယရှိပြီးသားစီးပွားလဲမပြည့်စီးအောင်အတ္တလဲတိုးတက်အောင်ဘာလို့ရမလဲကြိုးစားပါဒါပဲလောကီစီးပွားဖြစ်တဲ့စကားသူကလောကမပင်းနဲ့ပြောတာနဲ့အဲ့လိုတော့မဟုတ်ဘူးတိလားဒီဘဝတခဏတည်းပြီးပြီလားကတော့နိဗ္ဗာန်ရအောင်မလားမရဘူးမလားနောက်ဘဝတန်တရာသုံးဖို့ဆွဲဝေးရအတွက် အဲ့ဒါအကြောင်းကုသိုလ်ကံရှိအောင်ကံကုသိုလ်ကံလောက်ရအောင်မှာသိလားလူကြတဲ့ကုသိုလ်ဖြစ်ခွင့်ကနဲတယ်ဗျနော်ကုသိုလ်ဖြစ်ခွင့်ကနဲလေတော့ကတော်တော်အဲ့ဒါအလှူတန်းကလည်းလောက်ရတယ်ဗျဒါမှမဟုတ်အကျိုးရှိအောင်တော့လှူတတ်အောင်လည်းဟိုကသင်ကြထားတာဘာလဲဘုသူတော်လည်းရှိရတယ်အဲ့ဒါလည်းမှတ်ထားကြအောင်ဟုတ်လားနားလေလေအဲ့ဒါမှတ်ထားကြအောင်စီဝါရေးကလည်းလိုတယ် လိုတယ်သွားတော့မိစ္ဆာလေးတွေကိုအဲ့ဒါသူရဲ့စီးပွားရေးလုံနေဒါကဗျာလေးတစ်ခုရှိတယ်ကိုတော်တို့ဟာလေဗျာလေးတစ်ခုရှိတယ်ကြာငယ်ရင်းကပဲပညာမသင်အဲ့ဒါသွားတာရှိတယ်နော် ပြရတော့သူကအဲပညာအာပြားကအုံပြုဆောင်းစီရင်မာတော်တော်ဝမ်းဝါယုံမြတ်စုမထားပဲရှာညမပြမရခက်ဤရှာညမပြတော့ပြားနဲ့ချင်းကဥမာပြီးမန္တလေးဆရာတော်ကြီးပြားဆောင်ဖို့ဆုံးမတာရှိတယ် တော့ရောက်စားလူတို့ရွာဝယ်ဆိုတာမသိပါဘူးဗျာ။ပြားနဲ့ရင်ကိုပမာပုံရှုပမာပုံထောက်မောင်းရှုစားလို့တော့မသိဘူး။ကောင်းမရတော့ဘူးဗျာတော့ငကွက်တွေပြောင်းရရ။ရှင်နဲ့ပြားကောင်းနဲ့ပြားကသူ့အစာအာဟာရအတွက်ရောနေစရာအိမ်အတွက်ရောပြားအောင်ကနေစရာအိမ်လောက်တော့မလား။ အစာအတွက်ရသူ့အိမ်ထဲမှာလုံလောက်လောက်ထည့်ထားတယ်ပြားကြီးစုထားတာမဟုတ်လားအဲ့ဒါဆောင်းနေမှုကြာသူတို့စားလို့ရအောင်အဲ့ဒါသူကမစားစားလို့မရတဲ့အခါပန်းနေမပွင့်တဲ့အခါဆိုရင်သူကအစာမငတ်ဖို့ပြားကောင်းစုဆောင်းထားလို့နော်ရင်းကောင်းကြတဲ့လည်းဟုတ်လားမစုဘူးရင်းအောင်လို့ကြားဘူးလားမကြားဘူးမလားနော်ပြားအောင်သာရှိတာရင်းအောင်လို့မရှိဘူးရင်းကောင်းကအမြဲတမ်းရှားနေရတယ်ဒါကြောင့်မလို့သူက ရှင်မာတော်တော်ဝမ်းဝါယုံမြင်ရင်ကဘိုက်ဝါရင်ပြီးကြရှာညမပြအများနဲ့ရှာနေတယ်တကယ်လို့မြမရတဲ့ခါကျရင်ရှာညမပြမရငတ်ဤတဲ့ဆက်ဆက်မဟုတ်ချအလတ်သာဖြင့်ဆက်ဆက်မဟုတ်ချအလတ်သာဖြင့်ငယ်ကပြင်းထူးကြီးမှုဆင်းရဲရာဇမြဲသည်ဆက်ဆက်မဟုတ်ချအများတန်ပုံသိမဟုတ်ချမထားပါငယ်ငယ်ကပြင်းထူးမဆုမဆောင်းမရှာဖွေခဲ့ကြီးတဲ့ခါဘာလို့ရလဲဆင်းရဲတတ်တယ် ဟုတ်လားငယ်တော့လုံနိုင်ငံတော်များဝရမယ်အရွယ်နဲ့ငါလှုပ်စားနိုင်မှာတော့အမေအသက်ကြီးတဲ့ခါလှုပ်မစားနိုင်တဲ့ခါကြရင်ကတော့အတမကြီးတော့ဘူးလားအသက်ကြီးရတယ်မနေစင်တော့ဘူးလားနေစင်နေမလားအေးကြီးရင်ဆင်းရမယ်ဗျာခင်ဗျားတို့ကတော့မှတ်ထားကြကိုတို့ရေးတဲ့လောက်ရတယ်စီးပွားရေးလည်းဖြစ်အောင်မဖြစ်ရလဲလောက်ရတယ်ဒီမှာတော့ဝမ်းဝါယုံမြတ်ဆံညမပြမရငါစက်စက်မို့ကြအလတ်တော်ကြီး
내가 빈수 짐무 순에 야자미에리 아나나드리야 시바이다 보는 바다 이거라 봐 아나나드리야 나오라자 민묘나라다 쇼오지 나롱고 따피도 무라드리야 마벼와네 러가마 오사 로바 따피도 메스리야 안녀제 랭티 베이잔 수디 뼈주에 베 그래도 내가 빈다 아나나드리야 또 닐라네라 마레야 또야 쏘레 쏘야 아다인다가리요 더보자 쏘라레 더보자레 ᱟᱫᱚ ᱩᱢᱟ ᱵᱤᱭᱟ ᱞᱮ ᱛᱚᱵᱚ ᱡᱟ ᱱᱮᱱᱮ ᱢᱟ ᱢᱟᱵᱮ ᱱᱮ ᱞᱚᱝᱣᱟ ᱴᱟᱝ ᱢᱟ ᱢᱞᱩ ᱵᱩ ᱥᱨᱟ ᱤᱭᱟ ᱛᱚ ᱛᱚᱵᱚ ᱢᱟ ᱡᱟ ᱨᱚ ᱦᱚᱞᱟ ᱞᱩ ᱥᱨᱟ ᱠᱩ ᱛᱚ ᱯᱮ ᱠᱚ ᱮᱢᱟᱱᱟ ᱱᱮ ᱨᱟ ᱜᱟᱞᱟ ᱞᱚᱝᱣᱟ ᱢᱟ ᱢᱞᱩ ᱤᱱ ᱫᱟᱱᱟ ᱟᱡᱩ ᱢᱟ ᱥᱤ ᱨᱟ ᱡᱟ ᱥᱮᱱ ᱭᱟ ᱢᱟ ᱵᱮ ᱦᱚᱞᱟ ᱟᱭ ᱢᱟ ᱛᱩ ᱛᱮ ᱵᱤ ᱨᱟ ᱵᱮ ᱭᱟᱣ ᱫᱟ ᱨᱟ ᱛᱮᱱ ᱠᱟᱨᱮ 40 ᱪᱷᱟᱱ ᱫᱟ ᱨᱮ ᱢᱤᱥᱨᱤᱭᱟ ᱛᱟᱢᱟ ᱟᱱᱟᱱᱫᱟ ᱛᱟᱛᱤ ᱫᱤᱵᱚᱣᱟ ᱢᱟ ᱪᱷᱟᱱ ᱫᱟ ᱨᱮ ᱛᱩ ᱡᱤᱥᱮ ᱛᱩ ᱡᱩ ᱫᱚᱣᱟ ᱱᱟᱭ ᱦᱚᱞᱟ ᱡᱩ ᱫᱚᱣᱟ ᱨᱮ ᱥᱨᱟ ကို လौ ထားတဲ့ကုသိုလ်ကဒါနာကုသိုလ်ကသီလကုသိုလ်ကဒါတွေပဲယူသွားလို့ရတယ်သူဘာမှယူမသွားနိုင်ဘူးသီလကုသိုလ်ကလည်းပြောပါလောက်အောင်ရှင်းမသွားချင်ဒါနာကလည်းနှမျောနှုံးတော့ဘာကိုတောင်းမှလူမသွားချင်ဘာကုသိုလ်ကမှမရှိတော့သူတို့ဘဝမှာအနိုင်ပါဆုံးအစင်ရဲ့ဆုံးဒေါသနာရွာတစ်ခုမှာဒေါသနာမှမြို့သမီးတယောက်ရဲ့အနိုင်ဆုံးအမျိုးနယ်နော်ဒေါသနာဆိုတာသိလားသူတို့ဝင်လာမျိုးတော့ဝါးလေတီးပြီးဝင်လာအဲ
ပရိသတ်နဲ့နေပြီးတော့ဇာတခုမှာဒေါသနာမှာပရိသတ်နဲ့နေတာပရိသတ်နဲ့ကောသလမင်းကြီးအာရဏဒရေကွယ်လွန်တဲ့အကြောင်းကိုကြားတာဘာဖြစ်သူမူလတိရေအဖရဲ့အရရာပဋိယာရုကိုခန့်ပြီးတော့ထားတယ်ဒါမူလတိရေမှာပစ္စည်းဥစ္စာရရှိုးခြင်းငါလုံးမရဘူးမလားအိမ်ကြီးရဲ့လဲရရာရဲ့ဒါရတာအိမ်တွင်းကဥစ္စာအနှစ်ကိုသူမရသူလက်ဟွာလို့ပဲနော်သူဘာလုံလဲသူဘာလုံလဲသူဘာလုံလဲသူဖောက်ရင်တော်ရရပုံနာကြီးရဒါနဲ့ပြောရမလားဟုတ်တယ်မလားကြောင်သားဥစ္စာနှစ်တယ်အိမ်နဲ့ပြင်ပပစ္စည်းတွေပဲရလိုက်တာဒီမှာတော့သားပြည့်စုံမူလတိရိယာမရလိုက်ဘူးတဲ့အဲ့ဒေါသနာသမားခန္ဓာကအဖေသေသွားတဲ့အာနန္ဒတိရိယာဒေါသနာအိမ်မှာဖြစ်အလုတ်ကျန်းသမားဖြစ်ပြီးတော့အဲ့ဒီရွာကြလဲအင်းကြီးတစ်ထောင်ရှိပြီးတော့တစုတစ်ပေါင်းနဲ့နေစားဖြစ်အလုတ်လို့အသက်မွေးကြကြအာနန္ဒတိရိယာမစ္စရိယာတိရိယာပြိတန်တီးခြင်းအစပြုပြီးတော့နေစားကားကိုလည်းမရတော့ဘူးမစ္စရိယအကုသူကအာကြီးတဲ့ပုဂ္ဂိုလ်ကြောက်ရအောင်နဲ့နော်နှမျောဝန်တိုးတဲ့ပုဂ္ဂိုလ်သူ့မွေသူ့ပြိတန်နဲ့ယူသူ့ဘိုက်ထဲဆောက်ရောက်တဲ့အချိန်ကလေးကဘာဖြစ်ပြီလဲဘာမရတော့ဘူးလဲနေစားကားမရတော့အလုသမားတွေစီအလုသမားတွေဘယ်သူမှနေစားကားမရကြအောင်အတွေးစီပဲဟုတ်လားအားမရဘူးလောဘကမရစဝမ်းစာကိုလည်းပဲမျှတအောင်တဲ့ပုံလုံးသားထမင်းကိုဘယ်သူမှမရဘူးဝါဝါလည်းလည်းမစားကြရတရားလုံးကြောင်လည်းဘုရားထမင်းဝအောင်စားရကဲကြောက်ဖို့မကောင်းဘူးသူရကန်ရိုက်ခတ်လာတာသိလားပုံမွေးကျမှာထိခိုက်ပြီးတော့လာအခုဆိုဒါပဲလဲရတာခိုးထောင်းနေတယ်အဲ့ဒါပဲရိုးရိုးသခိုးနောက်တော့လာခါနာရုံနာမယ်ဒီမြကြီးအကုသိုလ်ကံအကုသိုလ်ကံအကြီးကျယ်ပါလာတဲ့ပုဂ္ဂိုလ်ဝင်ပြီးထောင်းလိုက်တာသိရောအဲ့ဒါအဲ့ဘာလို့ခံလဲရအောင်နူရဝဲဆွဲလဲရသခိုးထောင်းနေကြောက်ဘူးလားမထနိုင်လို့လဲနေပါသခိုးကဘောကဖိထောင်းဘယ်ခံနိုင်လိမ့်မလဲဒီမှာလေစားကမဲ့ဝမ်းလာမှာမဝရုံပဲတဲ့အလားညတာရုံပဲဝမ်းဝအောင်မစားကြရဘူးပရိသတ်နဲ့နေရခြင်းအစားပြီးတော့ဒါညတာရုံနဲ့ဘုထမင်းကိုမစားရဘူးထိုလောကျမ်းသမားဒေါသနာတို့လည်းယခုကငါတို့အလောက်ကပုံမှန်လောက်ကြရင်မထမင်းကလေးကိုများငါတို့မရကြဘူးထိုးရတယ်မှာဘုံကံမဲ့ကြက်သေးမရှိတဲ့လူရုံမှာတယောက်တော့ရှိပြီလူရုံမှာရှာမယ်ပြောမှရှာမယ်ဟဲ့ဟုတ်လားသူတို့ခေအဲ့လိုရှာလိုက်လေးသားရှိရနော်ဥမာဘယ်သူတော့အဲ့လိုရှာသေးရလဲတရားဟောမင်းကြီးလက်ခွဲခွဲမင်းကြီးအဝတ်သွားပါမလားခွဲခွဲတဲဦးတဲဦးတော့ကားလိုက်တယ်မလားတဲဦးဟမ်ဘာကားလိုက်တယ်လဲဆာလိုက်စားကြတဲ့အခါကျတော့လူရုံမှတရားပါလိမ့်မယ်လိုက်စားကြအဲ့လိုအဆုအဆုကနှစ်ခုနှစ်ဆုခွဲအစင်းမင်းကြီးတရားတဲ့ဒီမှာအာနန္ဒတရားအောင်ရမိဘအိမ်ကိုရောက်အဲ့ဒီတိုင်နေဖြစ်တဲ့ခါငါတို့ကဒီဘုံကံမဲ့လူယုံမှာဖြစ်လာပြီဆိုပြီးတော့မစ္စရာတထေဒါမှအာရဏတထေအဟောင်းရဲ့အမေကိုရွာကနေနှင်ထုတ်ကြသူမိခင်နဲ့ထိုသားဝမ်းနိုင်နေရှိနေတဲ့ကာလပါတော့မျှတရုံမဲ့အစာအာဟာရကိုသူမျှတရုံမသိရုံတမဲ့စားရတဲ့အစာအာဟာရတော့မှပင်ပင်ပန်းပန်းရှာပြီးတော့စားရရှာနော်ဟိုရင်လက်တောင်းတည်ရင်လက်တောင်း
ဝမ်းဝါမစားရဘူးသိလားမတဆင်းရစားဒီသားရဒါပဲကလေးတယောက်ယူတယ်မွေးတယ်ဆိုတာချမ်းသာတယ်ဆင်းရဲတယ်ဆိုတာသူတို့ကြောင့်မဟုတ်ဘူးသူတို့ရဲ့ကံအတိုင်းမဟုတ်လားချမ်းသာမှုကုသကံပါတဲ့ကလေးရောက်လာလို့ရှင်ချမ်းသာမှာဆင်းရဲမကံပါတဲ့လူရောက်လာရင်ကိုယ်လည်းဆင်းရဲသွားမှာသူနဲ့ကိုယ်နဲ့လည်းအကြောင်းမဖြစ်ရတာမဟုတ်ဘူးသူကလည်းသူအကြောင်းဆက်ဆက်တော့ဖြစ်လာကြတာဟုတ်တယ်မလားဘယ်ရောက်လို့ဆက်ဆက်တော့ဒါတို့မင်းနဲ့တူတာဆက်ဆက်မရှိတော့အဲ့ဒါဖွားမွေးတဲ့ခါမှာအဲ့သူငယ်လက်တွေရှိတွေမျက်စိတွေနားနှာခေါင်းတွေခရိုင်းတွေခန္ဓာကိုယ်အစိပ်ပိုင်းတွေဟာတည်မြဲနေရမတည်ကြမနဲ့အလွဲလွဲအချားချားဖြစ်နေတယ်ကိုယ်ငါချုပ်တဲ့သူဖြစ်နေအကုသို့ကံပြေးနှလုံးကလည်းစောင်းပါးစပ်တွေကလည်းရွက်ဆောင်လက်တွေရှိတွေကလည်းတလွဲတွေဖြစ်နေနေရာပြေးပိုလီဝါတွန့်လိုင်းဝင်လိုင်းနေရာမပြောင်းဟိုကနေရာတွေပြောင်းရွေ့နေမတည့်ဘူးအဲ့ဒါမစ္စရိယအကုသိုလ်ကမစ္စရိယမှာဝန်တိုနှမျောတယ်မလားနေရာတကာတွန့်ဆုတ်တယ်မလားအော်သူလက်ရှိတဲ့တန်တန်မမမရှိဘူးတွန့်လိန်ကောက်ကွေးနေဟယ်လိုဒါမှမဟုတ်တချို့ကိုလိုက်ငါချွတ်ရင်လူကြီးတော့ကိုလိုက်ကလည်းချွတ်မိဘကလည်းမရှိဘူးဆင်းရဲအဲမစဲကလည်းမကောင်းမကောင်းဆိုတာဟုတ်လားအတိတ်ဘဝကလည်းသူတို့အကုသိုလ်ဇဲနဲ့လာတာဘူးနော်ဖြစ်တော့အကုသိုလ်ဇဲနဲ့ဖြစ်လာကြဒီဘဝကြလိုက်အထုံကပါလာတာအဲ့ဒါကိုမစွန့်လွတ်နိုင်ဘူးသိလားနောက်တန်တရားတဲ့ဒီလူတွေဆင်းရဲဖို့ပဲချွတ်ရှိတယ်哦သူဒုက္ခရောက်နေစာဘဝရတနာသူကြည့်ရင်ဘာမှတနာစရာဘူးမကောင်းနေဘုံထိုင်ဘုံရောပြောတာဆိုတာရောခဏကိုအဲ့ဒါမပြည့်မစုံတော့ဆင်းရဲနေလို့များမပြည့်မစုံတော့ဆင်းရဲနေလို့များအဲ့ဒါလိမ္မာရေးကြရှိလိမ့်မယ်ပြန်တော့ဆိုးတာတာတေးကိုလမ်းတာတချို့ကြားရမလားမနော်ဂိမ်းမစောတာအရာပေါ့နော်ပြန်ရမပြတ်တယ်လေအရာမျိုးတွေပေါ့နော်ကိုယ်မကြပါမကြရမလားအဲ့ဒါသူတို့တနာမင်းစိတ်မကူနဲ့သူတို့ကအကုသိုလ်ကံကျင်းနဲ့လာတဲ့ပုံစံဆိုတာဇယက်ကလည်းမမှန်ဘူးသိလားဇယက်ကလည်းမမှန်ဘူးအဲ့ဒီငါခန္ဓာကိုယ်အင်္ဂါချုပ်တဲ့နေတဲ့အတွက်ကြောင့်မလို့မြေဘုဘလူးအလားအမတန်ကြီးရဆိုးတယ်သူ့ကြည့်တိုင်းကိုလက်ပါမယ်အမလေးတရေလားဘလူးလားသူထင်ရနော်သူမနာမင်းကံကောင်းတာသိလားนกุตุกันนี่ก้าวลงขาแล้วเดี๋ยวยกเล็ดเตะๆแม่ๆจ้านะมวยล่ะโทษโดนเพลิ่งกันซะตุอเมยก็ตุตาเล็กก็ตึกฉิดเด้มะลิงาตาเล็กอ่ะโลกะเดิมมาญัตนะเงเลยมวยล่ะชาดาบะซูมาตุอะผัดไม่รู้จักงาตาเล็กอากูยางาตาเล็กอ่ะโลกะนี้มาตะกองจั่วตะญัตนะโตมางามาดีอเมยเนี่ยดีตาชิดาเดี๋ยวเรามาตุรุตามีเนท่อได้จ้ะมะล่ะအဲ့ဒါချစ်စင်အာကြီးဒါမိခင်ဖြစ်သွားထုံထုံကပြန်ပညုံညုံစားအဲ့ဒါမွေးနော်သူတောင်းပြရှားရတဲ့ဥစ္စာလေးတွေကသူသားလေးကိုကြွေးပြီးတော့အမိတ်မြတ်တာတယ်နော်ဒါကြီးမာတာဒီကောင်လေးဘာထရောက်ကြတဲ့ငါဆင်းရဲခဲ့တာဆိုလို့မြတ်သားသမီးပေါ်မကျင်တတ်တဲ့စိတ်ဖြစ်လာမဖြစ်ဘူးမဖြစ်ဘူးနော်တယောက်တည်းသောသားပေါ်မှာအမတန်ချစ်တယ်သူကသူယောက်ျားပါမလာဘူးသူတယောက်တည်းဟုတ်ကောဟိုအားတော့ယောက်ျားပါလာတယ်ဟိုအားတော့တော်ရတဲ့ကြတော့သူ့ရောက်သူ့အဖေပါတယ်အဖေရောမြေပြစ်သွားကြတာဟုတ်လားသူကတော့အကုသကံတော်ကြီးကရဟနာပြင်မာလာဆိုတော့သူကကလေးချီထိုင်ရင်ပြိမဲ့လူကိုမရှိတော့တာသိလားဟိုတပည့်ရတရားရအကုသကံကြီးတာမဟုတ်ဒါနာကုသကံလုံးဝမရှိတာချမ်းသာရတဲ့နဲ့ဒါနှမျောတောက်လေဟာလေတရားရအဲ့ဒါသူကသူရှာလို့တော့ရတယ်မပေါ်တာပဲရှင်မိခင်ပြည့်တယ်ချစ်စင်အားကြီးတယ်မိခင်ပြည့်သူကဒုသူကပြင်မညုံညံစွာမွေးဒုသူကခေါ်ဆောင်သွားအဲ့ဒါထိုးသူငယ်ကိုသူလည်းရောက်ဦးတယ်ဗျသူအမေကသူ့ကိုခေါ်သွားခဲ့မယ်ဆိုရင်ဘယ်အိမ်ကမှပြိမဲ့လို့မရှိဘူးတနေရာမှာထားရင်မိမိတူတဲ့သွားပြီးတော့အလုပ်လုပ်ရတယ်နေခတွေပါလို့ရတာဆက်အဲ့ဒါအဲရတာဆိုတော့ဝဲတာမမိနေအောင်မဝရည်စားစားကြရတယ်စားလေးတော့သူ့ဘူးတော့အဲ့ဒါလေးနေရာခွဲပြီးထမအဲ့ဒါစံပြုတ်လုပ်တော့စားတယ်ဘုဒ္ဓငါ့မိခင်ပါတာမိမိပါတာအစာစားလက်လျံစွမ်းနိုင်ရောက်တဲ့တောင်းစားနိုင်တဲ့ပြောပြတာနော်အဲ့ဒီတော့ဒေါသနာဖြစ်တဲ့အမေကလည်းပဲခွက်ငယ်လေးတစ်ခုပေးပြီးတော့ငါသားရေမောင်းကောင်မေးပြီးပြီးတော့ကြည်စွာဆင်းရဲရောက်ခဲ့ကြတခုချိန်ကစားပြီးတော့မင်းကအမေမမွေးနိုင်တော့ဘူးကွယ်အမေလည်းဆင်းရဲလာပြီဒီတော်ဒီမြို့မှာအထီးကျန်သူခရီးသွားသူစားရတော့ပေးကမ်းရစီမံထမင်းနဲ့ဟင်းနဲ့များစွာရှိပါတယ်အလူမန်းတဲ့ပြောတာနော်အဲ့ဒါမင်းလှည့်ပြီးတော့တောင်းခံပါအသက်မွေးပါဆိုပြီးတော့တိတ်ချစ်လာပါတယ်ဆိုတော့အမေကတော့မလုပ်လိုက်ရဘူးလေစွန့်ပြစ်လိုက်ရပြီ
မေရအတက်ကလာကြည့်လားဆင်းရဲမှုတန်းလာမှာကျမရဲ့လည်းချုံရင်လာဝင်ကြပါငတ်လာတယ်ဒါငတ်တော့ဟုတ်လားစေဝါတ္တဆာမပြည့်စုံတော့မင်းကအမေလုံးမကျွေးနိုင်တော့ဘူးကိုဝန်းကိုစားစားပြီတော့ဒါလေးကိုလွတ်လိုက်ထိုးသူငယ်လေးအရာအနန္တသတိလောင်းဒေါသနာလေးလည်းပဲအင်းစင်တိုင်းလဲဟိုအရင်ဝင်းထွက်တောင်းဒီရင်ဝင်းထွက်တောင်းလက်တောင်းရင်လည်းသူအနန္တသတိဖြစ်ခဲ့စဉ်တော့အရက်ကသူရောက်လာတော့ဇာတိတရညာသူကသိနှမျောတာမလားနှမျောတာအစွဲလန်းကြီးတယ်သူကဟုတ်လားသူအရင်သူရသူပြည့်စည်ဆိုသိနှမျောသိအစွဲလန်းကြီးတယ်သူပြတ်မှတ်မိတာအဲ့ဒါအတော်ကိုရောတော့ဒါကကိုရောအဲ့ဒါဘဝတစ်လျှောက်အခုကြီးကြရမှာလားကလေးစီငယ်တုန်းကတည်းကတပြည့်ဆုံးမှတာမှတ်သွားကြပြနှမျောတယ်နှမျောတယ်ဖြုံးတဲ့အဲ့လည်းမရောက်စင်းနဲ့တအားကြီးလည်းမနှမျောနဲ့သိလားတအားကြီးနှမျောရင်ဖြစ်လျာဘဝတည်းကဆင်းရဲတတ်တယ်ရှင်များတို့လူဆိုတော့ကုသိုလ်ဖြစ်ခွင့်ရအမြဲတမ်းနဲတာသိလားဒါမှမဟုတ်ဆင်းရဲတတ်တယ်အဲ့ဒါကိုရောတော့တစ်သလုံးမှတ်သွားဒီဘဝကကိုကထားခဲ့တဲ့ပစ္စည်းတွေနောက်ဘဝပါမယ်ထင်လို့လားတော်လုံးဝင်စားဖြစ်ပြီနောက်ဘဝမှာထားပါတော့ဒါငါရင်ဘဝငါပြည့်စည်ငါပြန်ပြီရမလားစမမပေးဘူးလို့အမှန်သူပါလှုပ်လင်းလေအဖေတော်ရရပုံနာကြီးသေသွားတယ်သူပြည့်စည်သူပန်းဆိုင်ကရသေးလားရတော့ဘူးနောက်သူပြည့်စည်ကိုခွေးရပြန်ဖို့ဒီခွေးကြီးကငါ့ကိုဒီပြည့်စည်တွေပေးတာဆိုသူကျေးခွေးကျေးစုံတာသူ့ကိုပြန်ဆောက်ရှောက်တာမှာအာရဏသရီးတဲ့ခုသူပြည့်စည်တွေပိုင်းသေးလားပိုင်းတော့ဘူးဒါမှမဟုတ်သူကရတယ်ခံစားရခံစားရအောင်ဘာဖြစ်လို့ဆိုတော့ဆွေဦးတယ်ရှိသေးတယ်မလားအာကအကုသိုလ်ကကောင်းမှုဖြစ်အောင်တီလာလည်းအမျက်ဆောက်တည်ရတယ်ဗျာ။ရှက်နေကြောင်းနေကြမလို့ဒါကုသိုလ်ကလို့တာ။တီလာယူရတယ်။တီလာဘဇုဒ္ဓမှာလို့တာမဟုတ်ကုသိုလ်ကလို့တာ။တီလာကုသိုလ်ဆိုတာဒါနာကုသိုလ်နဲ့ပို့ပြီးတော့အကျိုးပိတ်တံ။လူရဏဘုကွာတီလာရှိမယ်။အလူကံဘုကွာတီလာရှိမယ်။လူရက်ပစ္စည်းဆင်းရဲမယ်ဆိုရင်ဒါနာကိုဘာနဲ့သိမ်းစေရတယ်လို့ကြားဘူး။တီလာနဲ့သိမ်းစေရတယ်မလား။တီလာကိုနေခမနဲ့သိမ်းစေရဒါလည်းမှတ်ထား။ဟုတ်လား။မှတ်တော့တစ်သလုံးမှတ်ရကတော့အဲ့ဒါသုံးဘုကုံနဲ့ရွှေဦးပဲတာ။တစ်သလုံးပဲတစ်သလုံးစာကတော့ဆုံးမလိုက်တာမှတ်သွား။သူမနာမတ်သွားကြလားဟဲ့လားတစ်လုံးမတ်သွားမိမသွားနဲ့အောင်ပါလောက်ရပြောပါအယုံနေများကြီးမိတဲ့သူဒါတွေဆရာသမားထံမှနေတဲ့အချိန်ကတော့ခဏခဏကြားနေရလို့အဲ့ဒါနဲ့အာရဏသတိဘွားကဖြစ်ခဲ့ဘုရားသူပြတ်မှတ်ပြီးတော့ပထမတကားဒုတိယတကားတတိယတကားကလေးတယောက်ကိုပုံမကြပတ်မကြဘလူးလို့တရေလို့နော်မျက်စိကကြောင်ကကြောင်ခုခေမျက်လုံးစွေးစားဗဇက်ကလည်းရွဲ့တချမ်းရွဲ့နေရက်တရလည်းသူနေရာလည်းသူမဟုတ်ဟိုနေရာဆောင်ဒီနေရာဆောင်တစ်ဖက်ကကြီးတစ်ဖက်ကသေးဖြစ်နေတယ်လားမသိဘူးလက်တရလည်းအားလားလိန်ကောက်ကော့ကလန်းဆောက်တရလည်းခွင်းဘယ်နေရာကြီးဖြစ်သေးလဲမဟုတ်ဘူးဘယ်နေရာကြီးမဖြစ်ဘူးဘလူးကြသွားလည်းရှိခေါ်ထွားဟုတ်လားညစီတဲ့ကိုရောညစီတဲ့မြောင်ပြတာပါအဲ့လိုဖြစ်သလားမသိဘူးပေါ့လေပါတယ်မကြီးပါလားအောက်သွားတွေကအထက်လဲဝင်အပြင်သွားတွေကအထက်သွားတွေအရှိကိုခေါ်ထွက်အုံသီးချစ်လို့ရတယ်ဟုတ်လားဘယ်ရတော့ဒါကတယောက်ပြောသလိုပေါ့သူချစ်နေတော့အမလီငါမိမသဘောလေးနဲ့ဗျနောက်ရံဖြစ်မတည်လဲမတကြောက်သခေါ်ကသခေါ်ပေါ်တယ်ပြတ်သွားမယ်လေစားရသဘောလေးနဲ့တယ်လားနောက်ကျတော့သခေါ်ဖြစ်သွားအောင်ရံဖြစ်တယ်အခုလည်းသဘောလေးနဲ့နေပါပါကွာသူစီတယ်မြင်လိုက်ရတော့ဒါပေမဲ့အဆောင်နေရာလည်းခါတိုင်းလည်းပဲအန်နေမှမရှိတော့အဲ့ဒါတတိမထားမလို့ကြောက်တာဒါကားဆောင်နေရှိတယ်တထည့်နေဆိုရင်ဘယ်လည်းကြောက်မလို့မလဲအဲ့ဒါစရုဒ္ဓတကနောက်ဆုံးတက၄ခုတောင်ရှိတာနော်တတိုင်းနေရာလည်းအထက်ထက်နေမှာတတိုင်းလေးဒါတတိုင်းတထက်ခတ်တာပြတာတကားတွေတထက်စရုဒ္ဓတကမှာမူလတိရိယတထေသသရုဒ္ဓငယ်ဟာအဆော့နိုင်မှာမြင်တော့သူ့ကိုမြင်တော့လန့်သွားကလေးကငိုတယ်អော်ပြီးတော့အမလေးဘလူးကြီးပါဗျာဘလူးကြီးပါဗျာဆိုပါတော့အော်ငိုတာအဲမူလာတဲ့တဲ့ရဲ့အစကန်နေအဲ့ဒါကြတာဘုံကံမဲ့လူရုပ်မှာဆိုဝိုင်းပြီးတော့ရိုက်ကြနှက်ကြဆိုင်းနှက်ပြီးတော့ဝင်လို့ရားစစ်လာသူသူရွယ်ငယ်လေးစီစီရနော်အာ6နှစ်မတ်တက်ပြီးပြီးသွားတက်လာတဲ့လူရွယ်ထင်တော့ကြာ9နှစ်10နှစ်ရွယ်လောက်ရှိမှသိလားစကားပြီးနားကြရစကားများပြောတဲ့စကားနားလည်လောက်တဲ့ရွယ်လောက်ရှိအဲ့ဒါသွားပြီးတော့ဒီပါသူ့အိမ်ငကွာသူ့အိမ်ကိုနော်သူဝင်ထက်နေကြသူလောသူ့ပိုင်းနဲ့အိမ်ကြီးကိုအကြီးကတိုင်းအထက်တက်ခတ်တာတကားတဲ့အဆင့်ဆင့်တက်တာတကားတာအဆောင်နေနဲ့တကားဆောင်နေပိုင်းနဲ့ဥထားတာဘလောက်တော့ကြီးကျယ်ခုခေတ်ရောလိုက်ပါတယ်အလောက်ချမ်းသာလို့ရှိလားအဲ့ဥစားတွေပိုင်းသေးလားအဲ့အကနုကအနန္တသတိမပိုင်ဘူးမလားဟေးငွေသိန်းထောင်ပေါင်းများစွာမဟုတ်တောင်းကနန်းပေါင်းများစွာချမ်းသာတာဟုတ်ရနော်ဟိုးဟိုးအဲ့လောက်ချမ်းသာတာ
အမတန်ထိတ်လန့်ကြောင်းရုံတိတန်စာငိုကြွေးတဲ့ခါအဲ့ဒါဝိုင်းပြီးဈိုက်ကြနှက်ကြပြီးအမရတရဲဘလူကြက်သေးမရှိလို့ဝိုင်းရကြဈိုက်ပြီးတော့ဘဲသွားပြစ်စာတကားမုတ်ကနေထုံးပြီးတော့လမ်းဘေးအမိုက်ပုံမှာပြစ်တင်လိုက်စာအဲ့ဒါဒုက္ခရောက်နေတာဒုက္ခိတဝိညာဉ်တော်ပါတွေကိုဘယ်သူကယ်ရတဲ့ထုံးစံရှိဘယ်သူကယ်ရတယ်လဲဘုရားနော်ဒုက္ခရောက်တဲ့အခါဘယ်သူသတိရဘုရားသတိရတယ်တော်ပါတွေအတ္တပဲနော်ရသောဘုရားကပြောတယ်လူတွေပဲချင်းရဟန္တာငါတရားလို့ဆင်းရဲတဲ့ခါတရားတို့တော့စိတ်ဒုက္ခရောက်တဲ့ခါကိုဒုက္ခရောက်တဲ့ခါစိတ်ဒုက္ခရောက်တဲ့ခါတန်ခါတွေကိုတရားကြတယ်နှုတ်မဆင်ဘူးဆုံးမစင်ရဘူးဘုရားမြတ်စွာဘုရားကိုတော်မြတ်ဟာအစဉ္အနန္တမထေနောက်ပါရဟန္တာနဲ့တကွဆုံးခံပြအလက်လက်တော်မူထိုရောက်ကိုရောက်တာအာနန္ဒမထေကိုကြည့်ပြီးတော့အာနန္ဒမထေကထိုအကြောင်းကိုမေ့လျှောက်ရထိုရောက်တာထိုရောက်တဲ့ရောက်တဲ့အခါကျန်တော့လက်ကြည့်ကလေးလေးတွေအမိုက်ပေါ်ပြတ်တင်ထားတာပြေးတော့ဘယ်လိုပါလဲမြတ်စွာဘုရားကပြောပြတာဒီကလေးလေးရအကြောင်းမဲ့မဟုတ်ဘူးတခြင်းတော့ဟောဒီသာဝတိမျိုးကအာနန္ဒာအမည်ရှိတဲ့တထေအမတန်နှမြတ်တဲ့မေစရိယကောသီယသမတထေတရာအခုဒီမှာအမိုက်ပုံပေါ်ရောက်နေစားတယ်ကွာအဖြစ်တွေကသနာစရာကောင်းလိုက်တာဒုက္ခတာတော်ပါပြီဘုရားဆိုတော့သနာတာပါနော်သူကြောင့်ဒုက္ခတွေဘုရားကဲခြင်းနဲ့ဟုတ်တယ်မလားအာရဏအာနန္ဒာအာနန္ဒာလူเจ้าတွေကိုပြောပြပြောသွားတယ်ဘာလို့ပြောပြနော်အရှင်အနန္ဒမထေရမြတ်ကိုပြောပြနော်ဟုတ်လားအနန္ဒသွားပါစေမူလသီရိတထေကိုခေါ်တဲ့ကဲမလို့မူလသီရိတထေကိုဖျားခေါ်ခိုင်းတယ်ဆိုရင်လူတွေရောက်လာကြမူလသီရိတထေရောအင်းစေကျုံနဲ့ရောက်ခဲ့တဲ့လူတွေကလောက်ပြလက်သားရမူလသီရိတထေကိုမူလသီရိဒီတင်ငယ်ကိုမင်းသိသလားဘယ်သိပါမလဲဗျာတပြည့်တော့အမျိုးတပြည့်တော့အပြည့်ရမှာဒီလောက်အယုတ်ဆိုးတဲ့ကလေးမရှိဘူးဒီလိုနေမောပိတိပိစုံလေးတခါမမြင်ဘူးမူလာဒိရိဒိရိဒရာငွေသိန်းသိန်းကနာပေါင်းကနာမောင်များသာငွေဘီလီယံနဲ့ရှိပြီးချမ်းသာတဲ့ပုဂ္ဂိုလ်ဆိုတာတထေးကြီးပဲเนาะသူကသိလားတထေးကြီးဆိုတာသူကလိုပိတိပိစုံတွေတခါမမြင်ဘူးပါဘူးမျက်လုံးကလည်းမတက်ပါးစပ်ကလည်းစောင်းမျက်ရည်ကလည်းစောင်းလက်ကလည်းကောက်ကွေ့ခြေထောက်ကလည်းကောက်ကွေ့ခြေရခွင်းကွတ်တကွတ်တလက်ကမဖြောင်းဟုတ်လားကုံကုံကွာကွာမတော်မတန်းပုံမကြပန်းမကြဒီလိုပုံစံတပြည့်တော်တခါမှမမြင်ဘူးပါဘူးရှိလည်းမရှိဘူးပါဘူးတပြည့်တော်မြင်ပါเอ้ตะชาไม่หอบผู้ญาฮ่อราแม่อภิอานันดาตะทีเบะตะบี้တော့မယုံဘူးခင်ဗျာသူကြမ်းပြောရင်မင်းဘယ်ယုံပါမလဲမူလသီရိမှာ तू อ่ะဘာမရှိဘူးလဲဥစ္စာအနှစ်မရလိုက်ဘူးမလားရွှေဝင်းငါးလုံးရလိုက်ဘူးမလားเออ तू အဲ့ဒါမရလိုက်ဘူးตะทีဘွဲတာခန္ဓာလား तू အဖေရဲ့ဥစ္စာနဲ့ကို तू မရဘူးမယုံတဲ့ခါကျတော့မယုံမရှိနဲ့တဲ့ငါ့ကတတ်တည်နေပြောဖရားဆိုတော့တတ်တည်ပြနေတယ်တို့ဆိုရင်လည်းအဲ့ဒါနော်ကိုရိုကြီးစောက်ပြောနေတာသမီးကပြောခံရတာမဟုတ်လားဘယ်ယုံလိုက်မလဲဖရားကတော့တတ်တည်ပြနေတယ်ငါတတ်တည်ပြအာနန္ဒာတထေသင့်သာမူလသီရိအာတထေရသင်မြုပ်နာရှိုးကြီးငါးလုံးကိုပြောပြလိုက်ပါပြောပြလိုက်ပြောပြခိုင်းတာအဲ့ကလေးကပြောပြပြောပြတယ်မလမဒရာဘုံကတော့နော်ကုသသမီးကိုတော့မပေးနိုင်ဘူးဒီလားပြောပြတာရှိုးကြီးငါးလုံးကိုရာမူလာတိတိတိလည်းယုံကြည်ကလေးကိုမွေးထားအဲ့ဒါပစ္စည်းပေးနိုင်လို့စောင်းစောင်းထားတာဒီလားနတ်ဘုံဆိုရင်မလွယ်ဘူးဗျာဒီဘုရားလောက်ခဲ့တဲ့ကံမဲ့ကိုနောက်ပါပစ္စည်းဥစ္စာတွေကပါမသွားဘူးမူလာတိတိလည်းမြတ်စွာဘုရားကိုကိုယ်ဝယ်ရပြီးစိတ်ကပ်ပြီးတဏှာကိုခံယူတာမာရတိအယူကိုရမူလတိတိလည်းမြတ်စွာဘုရားကမူလတိတိကိုတရားဟောလို့လည်းဆိုပုဒ္ဒာမတ္တိဒနာမတ္တိဣတိဘာလောဝိဟိညတိအတ္တယိအတ္တနောနတိကုတော်ပုဒ္ဒါကုတော်ဒနံမင်္ဂာယိပုဒ္ဒောသာသမိတော်သည်အတ္တိရှိကုန်၏မင်္ဂာယိဒနံဥစ္စာစီပါသည်အတ္တိရှိဣတိသောနှလုံးပယိဘာလောလူမိုက်သည်ဝိဟိညတိပုဒ္ဒါဒနာဒနာဒနံပင်မနွမ်းနေရယိမှန်၏ဝါအမမာကအတ္တနောမိမိတွတ်တာအတ္တအတ္တသည်မိမိဘင်းတော်လည်းဒုက္ခပရိဒါနံကတုံဆင်းရဲဒုက္ခကိုကာဝယ်စောင့်ရှောက်မှုပြုခြင်းကအနတ္တိမဖြစ်နိုင်။ဘုရားသားသမီးတို့ဒီကုတော်အတ္တိအဘယ်မှာဖြစ်နိုင်ကိုအနုဒနံဥစ္စာစည်းဝါးဒီကုတော်အဘယ်မှာကုတော်အတ္တိအဘယ်မှာဖြစ်နိုင်အမင်းပြောလို့တာဒီကရာရဲ့သဘောပြောလို့တာကဒါငါဥစ္စာဒါငါသားငါသမီးဆိုပြီးတော့တွေ့တာပြီးတော့ပင်မဆင်းရဲနေရတယ်။တကယ်တမ်းကျတော့ကိုယ့်ရဲ့ဆင်းရဲကိုကိုယ်တိုင်တော့မကယ်ဘူးမလွယ်ဘူး။လူရောယောဂဖြစ်ပြီးသာသမီတွေအုံခံပြလို့ရ။ဒါဘူးသေးလောက်အောင်ဖြစ်လာတဲ့ယောဂတွေပါမနဲ့နိုင်ဘူး။
စနိုင်မြဆေးဝါးတဆာတော့ပဲဒါပဲကျန်တာပြီးပြီမြတ်စွာဘုရားလည်းတရားတွေဟောပြီးဒေသနာဏီကုံဆုံးတဲ့အခါမြတ်စွာဘုရားတရားတရားရကြသစ္စာလေးပါးတရားဆက်ဟောတရားရကျိုးရတဲ့ဝိထုတော်ကိုဒါဘာဝိထုလဲအာနန္ဒာတထေဝိထုဝါတော်ရင်ဘယ်လောက်ရောက်ပါလဲ19ပါမလားအခုကဘယ်မှာတော့ဝါဆိုတာသာလိယပြီသာလိယတောင်ကျောင်းတိုင်းဟုတ်လားအဲ့ဒီကနေမြတ်စွာဘုရားဘယ်သွားအားလုံးကိုပုဂ္ဂုဒ္ဓမေတ္တာမောဆိုးပုဂ္ဂုဒ္ဓမေတ္တာမောဆိုးကောဒမေတ္တာနေတာရာကောဒမေတ္တာမောဆိုးယူဝတ္ထုရှင်းမလာတာမလားညာဒီလိုပြောလို့အကြောင်းတိုင်းမှာနည်းနည်းနဲ့အချင်းအဲ့ဒီကနေဘုရားသာဝတိလာအာနန္ဒသတိဝတ္ထုတော့ဖြစ်လာခဲ့ဘရောဖြစ်ပြတ်တရားတာရင်ငါဖြစ်ခဲ့တာသိလားလက်စွာပြအဲ့ကလေးလေးအမိုက်ပုံမှာပြစ်တင်ထားတဲ့နေ့မှာတရားကညာတော်ထဲမှာဝင်လာဩဒုက္ခရောက်နေစားတယ်ဒေါခိတသရဘာပြဉ္ညတ်တွေကိုလိုက်ပြီးတော့ကဲကူညီကဲစေတဲ့နေရာမှာဘုရားကတကယ်ကဲတင်ရှင်မယ်ဒီလိုပုဂ္ဂိုလ်ဒါလောက်ဆင်းရဲနေတဲ့ပုဂ္ဂိုလ်တွေဘယ်သူကဲနိုင်လိမ့်မလဲဘယ်သူမှမကဲနိုင်ဘူးမလားဒါဘုရားမလို့ကဲနိုင်တာကုံလို့ရိုက်နှက်ပြီးတော့ဒီကလေးလို့ထားတယ်ဘယ်ပြစ်ထားကြအမိုက်ပုံပြစ်တင်ထားကြသူမလားမင်းကငါပြစ်တင်ထားလိုက်တယ်ကျောင်းဖြစ်မလို့လားငါတပည့်တွေဤတော့လည်းဘောတော်ကြီးတော်မူသောဖရာကိုတော်မြတ်ဘောတော်ဧစာ၅ပါးကိုမလည်ဟင်းစေပဲတေဖို့ရွတ်ဆောင်လူတွေနတ်တွေကိုတရားယူအမျက်စိတားကြည့်တာဝတိမြတ်ထောက်ခွာတော်မူအာစင်တဲ့နောက်ပါရဟန်းတော်တို့ဒီသစာတကြွရှိတော်မူတာမာဂရအတိုင်းရာဇဂိုပြည်ကိုဆက်ရောက်ဝေလုံကြောင်းတော်မှာဝေသတိမှာ20ဝါမြောက်ဝါဆိုဝါကသတင်းသုံးတော်မူ20မြာ20မြောက်ဝါပဲရောက်တာလေရာဇဂိုပြည်ဝေလုံရွှေကြောင်းတော်ကိုဖရာရောက်တာမသားစရာတစ်ခုကတော့အရှင်ဘုရားတို့ဝါတော်55ပါးရှိတဲ့နဲ့ဘုရားဖြစ်တော်မူဒီမအစပြည့်ရှိဥစွာဝါတော်20ကိုတဝါနဝါသုံးပါးဆိုရင်မမြဲသောဝါကတ်နေတော်မူရသတင်းသွန်းတော်ကြောင်းတိုင်းများလည်းမမြဲနေရာထားတဲ့ဝါကတ်ဆိုစရာနေရာဝါဆိုစင်းနေရာလည်းမမြဲတဲ့အတွက်ကြောင့်အနိဗ္ဗဒဝါလည်းခေါ်တယ်အနိယတဝါလည်းခေါ်တယ်အမြတ်တမလို့မရဘူးဘုရားပြန်မနေတော့ဘောဓိဉာဏ်ကိုရပြီတဲ့ပထမအပိုင်းရှေးပိုင်းမဉဏ်လေးပါးကိုသိစေတရားသိသရဝဝိနည်းတွေကိုဘောဓိဉာဏ်လို့ခေါ်တဲ့မဉဏ်ကိုရစေတဲ့ဝါတွေဖြစ်လို့ပထမဘောဓိပုရိမဘောဓိဝါလို့လည်းခေါ်တယ်။ဒါပထမဘောဓိလို့လည်းခေါ်တယ်သိလား။အဲ့ဒါပထမဘောဓိ။နောက်ပိုင်းဝါတော်22ဝါနဲ့45ဝါတိုင်းကတော့ဒုတိယဘောဓိခေါ်တယ်သိလား။အဲ့ဒါနိဗ္ဗာဒဝါတွေမြဲတယ်အများကြီးမြဲ။မမြဲတာဆိုနောက်ဆုံးတဝါပဲမလားဝိလူဝရောက်ရောက်သွားတာနော်။ဘုရားကိုယ်တော်မြတ်ကြံတဲ့ဝါတွေကို25ဝါတို့ကာလပတ်လုံးကောသလတိုင်းတာဝတိပြည်ဇေရုံအကြောင်းတဲ့တော်မှာ၎င်းဘောဘောအကြောင်းတဲ့တော်ကအမြင့်မပြတ်နေစာဘအဖြစ်25ဝါတရင်သုံးပြီးတော့ကျွတ်တဲ့သဘာဝဝိနည်းရတဲ့ကိုချစ်ချုပ်ပြီးတော့သွားပါတယ်။မြတ်စွာဘုရားအနည်း20ဝါတော့20တို့ကာလပတ်လုံးမမြဲသောနေခြင်းရှိတဲ့ချမ်းသာတော်မူရာမြို့ရွာအကြောင်းအလျော်ဆိုဘုရားကြွရောက်တရင်သုံးဝါရဏ၂၁ဝါမှာသာတောတပြုအမိခောဇရကံပြုဇေရုံចောင်းတိုက်ကြီးကိုလံပုတ်ပါအောင်ចောင်းတိုက်ကြီးကအမြဲတမ်းသုံးပြီးတော့နေတော်မူတယ်။ဘာဖြစ်လို့လဲအကြောင်းကတာဝတိမြို့တော်ကြီးမှာတာဝတိအမတာပြည့်စုံတဲ့မြို့တော်ကြီးတစ်ခုတာဝတိမြို့တော်ကြီးမှာအရှင်ဘုရားတို့အနာဒပိန်သထေတို့ဝိဒါခာចောင်းမကြီးတို့အမတန်ကျေးဇူးများတယ်တရက်ကို3ချိန်ခရီးစီလာကမနက်တစ်ချိန်နေ့တစ်ချိန်ညတစ်ချိန်ညနေတစ်ချိန်လာမလာခဲရခဘာမဆဲဖရပူဇော်ဘူးလားမနန္ဒာရီနေ့လဲစားစရာတောက်စရာတွေနဲ့ယူတယ်ညနေအဖျော်ရည်တို့ဘားတို့ဝင်လေးတွေဥစဉ်လေးတွေမှားတဲ့ပစ္စည်းလေးတွေလူစရာတန်းစရာလေးတွေယူပြီးတော့ညနေကြတော့လာပြစ်မထားဘူးတော့တကြီးကိုအကြောင်းကြီးဆောက်လေးပြစ်ထားတာမဟုတ်ဘူးဘာမှလူလေးစိတ်မရှိအောင်ရသော်ဖရာများခရီးထွက်သွားပြီဆိုရင်ចောင်းကြီးมาတခါတည်းတန်ဃာတွေတိတ်ဆိတ်ចောင်းစောက်ခွေးမောင်းကြီးကြောက်လောက်ကြံအားလည်းကုန်ပါပါအနာရပဲတထေးကြီးကလည်းမကြွစေခြင်းဘူးဝိဇာကចောင်းမကြီးကလည်းမကြွစေခြင်းဘူးအပြည့်တော့ကောသလမင်းကြီးကလည်းမကြွစေခြင်းဘုရားခရီးသွားတော့မတဲ့ဆိုတာလာရောက်ကြတာအရှင်ဘုရားအရှင်ဘုရားကြွသွားရင်ចောင်းတော်ကြီးတိတ်ဆိတ်အော်ဒီမြို့တော်ထဲမှာလည်းတပြည့်တော့အចောင်းတော်ကြီးတိတ်ဆိတ်နာတတိယလာလျှောက်တာပြီးတော့တပြီးတော့လာတဲ့ကတန်ဃာတွေမမြင်ရတဲ့ကစိတ်မချမ်းသာဘူးခရားမကြွပါနဲ့ခရားတာခရားကသွားကြရှင်သွားရမယ်ဝိသကအကြောင်းပါရထုံလေးလောက်အောင်လာလျှောက်တာ
好的啦，明天来面刷不呀？这边门来扫扫，面刷不呀？他心里没顺，瞄着的嘛，当个到现在的双眼转的了，明眼的，俺们的金牛骨头下来的不呀？现在呀，他这个啥的转不熟了，瞄着这边的了，哎啦，老的瞄着嘛，把别打不成。当个到面，跟谁多的路看啥呀的？当个的比较多的可能，俺俩恁俩的当个的瞄着嘛，比屋里的双眼稳的家伙，哎啦，都难着玩的都明白呀，哎啦。都啊，难道是那面孬不呢？你那面干的是面的呀，啥的？啊，都不拉的呀，就金牛的呀，都啊，那送给的呗。啊，现在伢子可以得到啥的抓别生，当俺老的嘛面了，我们抓完的。那一单好生意啊，喏，老的也拉他妈的。到时当俺的来楼里再没事样，他了，对吧？当俺的六百多年了都没事用，老的。大概人家伢子就买的退役的事了喏，干那强大了的退役的，早的个。Sadilah, Mendagar, Kagawaliyah, Pounar. Are you ready? Yes, I am. Yes, I am. Sorry, I am. Sorry, I am. Sorry, I am. Pounar. Pounar, I am. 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 Kagawaliyah, I am. Pounar, I am. Kagawaliyah, I am. Kainah, Chandar, I am. Chandar, I am. Mendagar, I am. Widakar, I am. Abod, I am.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 俺们那厂大的伢子就挖的车的，伢也是白领的，培养过，俺培养那当个的，俺们也厂长的，你娘也让我上小木厂那家伙去。对了，你说别老提麻烦你娘，老提麻烦你培养嘞，你个培养的我培养的别人的厂大班的，伢那的家伙，当个的叫他不如人来洗的，伢那来洗的，多大班当个那个呢，洗的木啦，哎的当个厂大不行，培养老提的，叫俺的他那个厂大的，总共那老板嘞。别送，当俺对，等俺上交就啥一点，等俺来老板的嘞，别送嘞，路歪的路没修复。那关于保啥来的啊？咱们人家那给人家俺们嘞，哪里边交，哪里边都可以交我那问老百姓，都是阿爸姨来的，对没？关于那个别的，啊，这个姨，这个姨，那个河南马来的伢子啦，所以马来的巴的啦，陈家海巴的啦，啊，工农啥的在下子，那个关于等俺马来的个姨伢的啦，伢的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 关于伢的，要。Nara bentuk dia, kau ini ni dia, tu mili dia, mahu bini dia, awam bini dia, tu pak. Hello, no, ni apa dia? Eh, jauh dia, mili nak dia lah. Tengah ramai macam nara, tahu ni mana ni? Ada yang jauh ruh baru alam mahu. Mana? Mana kau? So ni lah, payah dia, bani bari buzo, payah dia dia na, lewat dia usah macam songsa pin, ni leh tu songka, tengah ramai ada sahaja sahaja tahu kau ni ada.人家那个说哦，个里里头白沙哟呗，新个羊个里头羊那里头光有货嘞，大妹都新个羊个不如人，新个羊个里头白沙哟没事，小姨里里把里里拉个小姨喽，那没家嘛的羊，我们家的十六亩地的水东上都养了没了，水喽，啊对吧？家里面有啥了没有？如果空地上交完，等都没养了没了，啊这看个人空地上碰不着呀，水喽，那边十六亩地喽，白姨喽，小姨喽，那边了，你来了吗？都来了吗？关来的，不认来的，帮你天下的过来了，不弄么咱们乱死的哈！俺们没有在那生个养个的，俺们不过来的在那，俺们长那个的，爬的俺们没有，心里的他妈的上小娃了，对了，啊，过来都没他了，他说路子要不行，西外一边东西，但俺的上小娃，俺的上小娃，心里的他妈的上小娃，俺们没有来的，都是路上来的，都是嘛，路看在俺们没媳妇，那我也我也拦你了，木啦，那俺的个啥，那俺不管，那俺现在没个人呢。你也不是，你家的你了，单单位的你了，你也不是。哎了，俺都上学嘛，我这家单位是的，但俺都咋子没来的，俺都没被拦的家了，这老板都说安慰，啊，回家干啥来了？都哪里说安慰我们了？没有搞到这里，我那天没去上学，俺们说，别个老别个拉了都为嘛，钱没有为家的送，那你也留人不好了。好了，俺干那个吧。小伙子，我为啥还当他？咋的？前面路看没呀？别咋路看没嘞？为啥还硬来压的？哪边硬来压？刚才他们也说那老远路看嘞？咋的？没让他搞混他了，搞的是吧？再得先拉路看嘞，抢单呢？够多路人别咋路看吧？西湖呀，不西湖啊？抓着他的身上来扒扒出去了，完了没有？把我踢！好了，明年水南道问路看不啦？啊，这些是老强大的啊！哪里面的飞机也问路看不啦？谁让我讲那句不老公路看少他了？超生的六个人没了，
ตาซาลีกะเรจองซอดตา I might be similarly, Mahaladaza. Who great Danamula? Ah, Nangari can be with him. I'm a Juro, and I don't do me. Don't do myself unless you've seen it. I don't know. But I look at my outlet. Where are you, Jean? Jean and I will miss you. So I'll be on where I am. Ara, John knew where I go, Gary. John Saudaga. Go, Gary. John is the Saway. Go, Gary. Go, go. Go, don't I do that? Who goes such shit? Nothing at Ligari. ตัวก็ง้าเซนเลยเลิกเลยกงจักขันนี่สอดตาดังงาสิพญาสิดังงาสิสินเจ้ารู้อะจ้องกันพญาสีที่อ้าวสรุปตุบะตุผิดล่ะดาเนี่ยอานาเรอัตตะตัวจัวดังงาเปดังงาสิต้องผิดตัวดังงาเปได้ตัดหมายเองต้องผิดล่ะดังงาสิบัวลุยบ่ล่ะดังงาไม่สิเนาะเป็ดซี้บิหลุแม่หลุแลไม่สิดอกจ้องซ้อมแม่หลุแลตระดาเนี่ยไม่ผิดดอกพุ่นนี้ไม่สิแม้แต่จ้องล่ะสอดตากรอบะดูอ่ะลานี่มาอูดายิ ตะบะดิเล่แม่หลุดองไม่ใช่อยู่ပြောมั้ยเนี่ยเนี่ยน่ะไม่ใช่หรอกมะล่ะกรอดไม่ใช่หรอกเดี๋ยวดิเล่แม่หลุดองย่อมาพ่อนี่บะดิเล่แม่หลุดองไม่ใช่อยู่ตามหมดอายุมันยาเราตางาสิยังตัดผิดล่ะตางาหลุแม่หลุดองตัดผิดล่ะซงกะแม่หลุดองตัดผิดล่ะตางาไม่ใช่ซงกะหลุดองตระเรยะได้ไม่ใช่หรอกตางายอมาตางามาเราก็เลยอายไก่อ่ะเลยตระเรยะบุเสร็จเอ้อล่ะบ่ดีมาแล้วเว้ย ตางาเรโหลเลยได้ไม่ใช่อ่ะก็ยุไซเลยตางาเรโกยากูยากูเลยตาเปียวเลยเนี่ยส่วนเราก็ยุไซมาเปียวล่ะยุไซมาเปียวอู้แล้วสอบยาตาอุติเนี่ยตาตู้ช้ําตาบ่หมอบอู้เดี๋ยวก็บะซูมาไม่ใช่ได้เนี่ยแล้วตั้วเนี่ยล่ะไปเดียวแค่เดี๋ยวตั้วเนี่ยฮะสาลียาดอกมาตะบ้าได้มั้ยล่ะน้องสีซิได้เลยเดี๋ยวมาเนี่ยปะละเล่ดอได้มาสินจี้ตะกองเนี่ยพะยาเนี่ยดอได้มาหลุไม่สิอู้สินเนี่ยพะยาก็ไปสิยาตะกองสีซิได้พะยาปะอองล่ะหลุล
Yes. Ini ni mana? Sawa. Lumi jauh mana? Biar lalu dah sawa ada ni jauh kan? Ada tak kah kain dek kain yang agak jauh jauh usah yo. Jombian jauh jauh. Dia ada tengok susu dia. Lula jauh lula mula sawa. Ada masa apa? Waran nasiru. Nasir dah wara. Lihat ngah waru kala belo. Di mana be? Tahu di mana be? Ni aja ni aja. Ada di sini. Nada kuda sini dek. Mana apa la no? Kau dah lama ni lo. Nara be ini wira haru ada mula pelajaran. Tak ada kau dah lama ni la ada pelajaran ramai deh. Dengar jadi tu orang la ada lah, no? Jadi semua pelajaran macam apa ni? Tapi lo tengah hari amnya bapis ni, pusing mah. Kalau jari jari ini kemas ini lain macam apa lagi? Jadi kan yang amnya ni bukan tu baca deh tu orang, no? Tengah hari tu orang pusing. Kadah tengah mulu amnya jari lah. Mula tu mana? Tengah mulu amnya jari kadah di lah. Tu orang ni nama kapu. Tengah mulu amnya dah dah biru kadah. Tengah mulu amnya jari. Di nari mah ulas we mizi ramu nyewu, jawab dia. Tengah mui mera rakah dah we, jana abah mama kau, dulu lu ada nala dah nengen. Tapi orang mienya marah paya, asyam paya macam jua awan ni, betul siapa ni? Kau tu lah ni. Yang sah paya jua awan, yang sah paya jua awan tu, tak kira kiri sekarang, sekarang buat ni, paya jua awan itu macam iya. Tak kira kiri tahun ni, asyik kami tak kira kiri, tak kira kiri sekarang buat ni, terasi tu. Kuki di nas serang dia ni luham juga, na. Serang dia ni, dari nanti juara kau bawa ramu. Ada mana? Nah, walau dia ada, walau ada apa, hawa dia tak kanyu. Serang dia ni apa? Alu boh. Nyuruh kuah sih kami dapat sih cara di lah. Tapi nak ini, zaman boh dia, tapi nak ini tahun ni juga sih kami dapat ada. Tapi nak ini zaman boh dia ni jadi pulau. Jadi, ada mana? Nanda, Mada, tu kerat. Ada. Tuh Hoji le, ubah dia kalu tak kemaji dia ada sih dia ada mana? Naga. Nampak ni dia ada sekarang juga le, tu apa? Kau ada nampak ni? Ada mana? Ada dia, orang pelik banyak. Sa sa juga dah ni. Nada mada, nada misi je, kalau ada amui, nada mada tak kemari. Ada ko pelajar jawab sih dek, kaji duduk sari. Eh lah, ni betul lah, kau tu lah mesti kan, lada lah, meja ko pelajar jawab yang mana. Nada yang lada dek, betul lah lah, anada pe. Yang sebab pelajar jauh ni mah, sebab pelajar mesti kui mau di jauh lah pelajar ni. Jadi orang ni ni jauh ngoteh ya, benda kau lah, tung kau tung lah. Iya, tunggu awak jauh lari kan?
当俺的西西刚刚的米亚达了，啥的等你家的，将我家不啥的弄你家的，哎呀阿通你家的，鸡牛来茶陪呀，伢子阿陪呀没行，当俺老的，没米亚。Adam, oh, good old lady, Adam, believe it, and honey, other lad. Did you know I'm with you? I'm ready, I'm here, I'll do what I'm doing. Oh, good old lady, just Elena, not she alone, but rather genuine. I just see the dan dan. What is it that I go to the Magim? Look, I'm Jacob Magim, I'm going to look at the other book, Jacob Yarada. Kaliza, I say, just the Shanai, I love it. My, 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 I did have a dan hair, yo. Hola. Hola, Leda, Alumula. He jumped up for you, like I was.喂我们了喂我们了我找我钱了我找我钱了那么夸张的问题吗你也哎呀那边的比如他金牛来吧的呀现在没抓吧呢你讲那边我们现在我讲抓不住你啊我你抓不住你啊哎谁呢哎谁比他买的比哎对了买多一比那是啊那不好买在，买在，在那么，当俺们是啊的，红叶变了么？这个当俺们是了，这个，哎呀，当俺们是了，当俺们是爱戴么？好的来了呗，这种张大姐当俺们是，张大姐介意么啦？好，不嘞，介意。那哪老子把的，你娃的把子那么高，还介意张大姐？这种张大姐的苦劳，不是我来的，不是你们的，伢的冲你包了，是拉口么？当俺们是有。当俺西罗啊，隔壁家的你说呀，这咱现在都叫搬家，都在那住，是的。当俺们西罗啊，多差比较公隆，你家多一的，穷多一的，是。张文，你这不怎么来爸妈担心，咱们都不的，来一把就行了，来买一把就留着我弄，我们家的人就他家，来我弄不起。哎，那这边咯，可以么？就搬来，现在啊，张文，你这么办？六里这么是上小班没？那咋不行？搬嘛，没呀，搬就。那。不就来了？为啥还叫我妈去？哦，俺多我妈呗。为啥还是拉下来溜呗？我帮我叫那去培养新人，当俺的时间个时间来讲，培养这种人呢，我帮我多的。还得是呢，培养天天讲，好了，这种叫那嘛伢呢，没那松狠，你来叫他陪多遍，不怕用。到那个，到那谁当也嘛是咋的啦？这种啊，啊谁当也干的培养个啊？到那个呢，我牛的那边松狠，谁的个出来不帮我叫我？我往家倒贴是吧？哎呀，啊，哪里家的哈？哎呀，他，哎，他在非要看那几年嘛，喏，他家那一点买的么？哎呀，他是，非要那些的哈，那问送看的哈，到那个出来比的白，白问娘，这种问娘，哎，都会非要的哈，来了多的，当俺爹那讲了嘛，当俺是的，当俺们家强大不到那种啊，就俺们家就问非要你家去办了么？喏，非要的把这强大不到么好办？哎，对吧？弟弟笑笑的，非要多少对单我人家了，对啦。他家边那嘛得收银，他家抓到嘛边嘛那嘛得收银。那我办，俺就抓到了，这哈家了，拿了这一点随便，我在那边来打没呀？回家看了没呀？没呀了，别了对吧？拿了这一点，俺呀呢，努力得力啊，伢一边。他家可以抓到，他家来打那路线，打那的路线，就我们这个路没，是不是？不是不是？拿了这一点，哎嘛，包呢，都靠的就嘛这里要些，对吧？他家来小。对呀，就阿达没洗澡不叫了，真的没洗澡。对呀，那当阿里叫，那我刚来晓得。我那一段没说别呀，先别呀，别就阿没收多钱，都比较多。就我们这个老庙可能也办不得。对呀，都去到问你阿别人留在哪里的嘛？哎，阿达都阿旧的，别阿别人啦。阿达都就我老呀。对呀，我好多阿没可以，阿没得帮。多阿没可以嘞，现在不知道是哪个来了。哈，爸爸个，那爸爸刚上面，哎，没有多阿家，阿别人来我们这边，别阿别人啥。这个俺老大我在记得，他家伙，那时候比较偏来拉比着，咱那古老的傻逼着，就俺那家。阿达，那达贝努，
ဝိဒါခာတို့ကောသလမင်းကြီးတို့နောက်ပိုင်းလာဖះဆောက်ထားကြဘုန်းတော်ကြီးတို့မြတ်စွာဘုရားဖះတက်တော်လည်းကြီးပါပြီဝါရဏဆိုဖះတက်တော်ဘယ်လောက်လဲဟာ50ဟမ်ဖះဘယ်နှစ်နဲ့ဖះဖြစ်တာတော့55နှစ်မလား56နှစ်တဝါရတာမလားဟာ55နှစ်နဲ့လူကတော့နေသွားတာ20ဆိုလို့ရှင်55မလားဝါရဏဆို55ပဲပြီမလားမြတ်စွာဘုရားတတ်တော်55ကိုကြောင့်ဝါရဏစင်တော်ဘုရားတောက်ထီကိုခဏနာသွားတယ်နော်မြတ်စွာဘုရားတတ်တော်ကြီးရင်ခဲ့ပါပြီတဲ့ဒါရမလို့တပြည့်တော်တောက်ထီမှာပဲတန်ခါးရင်းနဲ့သတင်းသုံးတော်မူပါဘဲမှာကြွတော်မူပါနဲ့လိုလေးစိတ်မရှိအောင်တပြည့်တော်စောင့်ရှောက်ထားပါမယ်တကယ်လို့မြတ်စွာဘုရားအနေနဲ့အကြောင်းအလျော်စွာဘုရားဆိုတာတတ်တာလောကကြီးတစ်ခုလုံးအတွက်ပွင့်လာတာတပြည့်တော်တောက်ထီတစ်မြို့စားအတွက်လည်းမဟုတ်ဘူးဟုတ်လားဒီတောက်ထီမှာရှိတဲ့ဓမ္မတွေအတွက်လည်းမဟုတ်ဘူးတရားတရားမြို့ရွာဒေသတွေကိုအကြောင်းအလစာကြွတော့မူလေသည်ရှိတော့ဝါပကလာတယ်မခိဒေသစာကြီးကြွရှိတော့မူပါကြွရပါတော့မပြောဘူးနော်သူတို့မကြွသေးခြင်းမူသဘောရတာလားဘယ်မှမသွားသေးခြင်းမူခရာသူတို့တန်ရောစင်သူတို့အကြောင်းပေါ့နော်သူတို့အတွေ့ဓာလေးပေါ့တန်ဃာတွေဖရာနဲ့တန်ဃာချင်းညိုတယ်ဆိုတာမြစ်တာပေးမှပဲသိလားစိတ်ခင်းတယ်မြစ်တာဆိုတာစစ်တာပဲဒါမှမဟုတ်ဘုရားနာတန်ဃာနေတဲ့အကြောင်းသူတို့လည်းစိတ်ချမ်းသာရတယ်တရားတွေလည်းအကျိုးများတယ်အဲ့ဒါပြီးတော့စောင့်ရှောက်ပါမယ်အရှင်ဘုရားနေတော်မူပါဝါပကာရကြွရင်တော့မှဝါတွင်းကိုတော့ဖင်မှာပဲနေပါလေပါဝတိမှာပဲကြွပြီးတော့သတင်းသုံးတော်မူပါလို့ကောသလမင်းကြီးတို့အနာတပိန်တို့ဟဲ့နာတပိန်တထေကြီးကျောင်းတကားကြီးတို့ဇူလအနာတပိန်တို့ဝိသာခာတို့ဇူလနာတပိန်ဆိုတာရှိသေးတယ်နော်တို့ဝါတခိုးပြားတော့သတိထားလိုက်မိတယ်မလားတခိုးကြီးတယ်ကြွလာသူကအနာကအနာကနေဥပါဒကဒါရကတရားပြဇူလအနာတပိန်တို့ကျောင်းတကားကြီးအနာရဘိန်တို့အပြရတော့ဝိသာကအကြောင်းအမကြီးတို့အစရှိသူအပြင်ထင်ရှားတဲ့တထေးတွေတကားတွေဓကမတွေဝိုင်းပြီးတော့စောက်ကြတဲ့အတွက်မြတ်စွာဘုရားကအဲ့ဒါဝါရ22ဝါကနေစပြီးတော့55ဝါ44ဝါထိတိုင်းအောင်ဘာဝန်ဘလောက်တည်းဟာ22ဝါနဲ့44ဝါထိဘလောက်လဲ22ဝါမို့လား23ဝါနစဖရားဝါတော်ဘလောက်55ဝါတယ်မလားနစ24ဝါနစ24ရ20ဆိုရင်44မလားအောင်ဆုံးတော့ပါပဲဆန်အောင်နစ24ဝါတို့ကာလပလုံဖရားအဲ့ဒါဘယ်မှာပဲနေသွားအောက်ထိအောက်ထိမှာပဲဘရိုအလားဆောင်းရှောက်ထားနိုင်မှာမလားတန်ခါလေးဆောင်းရှောက်မနေတာတန်ခါကိုမရှိတာဗျာတန်ခါမွေးဖို့မလိုတာဆောင်းရှောက်စရာဆောင်းရှောက်ရှင်ပါတယ်ဆိုရင်တော့ဆောင်းရှောက်စရာတန်ခါကမရှိဘူးဟုတ်ကဲ့ကအဲ့လိုပြည့်ပါတန်ခါဖြစ်ကိုရောင်းနေတော့တရားတရားတွေကဘယ်သူမှပြည့်စုံကြတာဘယ်သူမှတော့မပြောလို့ပါဘူးလေရှိရှင်ရှိမှာပေါ့ဟုတ်လားသူမနာလို့ရှိရှင်ရှိနေမှာကားခွဲဆောင်းရှောက်အောင်တော့တရားတရားတော့တော်တော်များဖြစ်ကြပါသေးတယ်အဲဆောင်းတော့ထောက်ပံ့ခြင်းများတယ်ပြုခြင်းတန်းခြင်းများတန်ခါတွေမြင်ရတာစိတ်ချမ်းသာတယ်ဝမ်းမြောက်တယ်တန်ခါတွေရောက်လာရင်ဝမ်းသာသဘောကျနေတာဒါမှမဟုတ်ရှိသေးတယ်ကြွားတယ်မှာလေရှိတယ်မလားအော်ကိုတော်လေးတွေကြွားလာတယ်တော့ဆိုပြီးတော့ဝမ်းသာနေကြဆရာတော်ငါတို့လာတာဝမ်းသာတယ်လားပြောလားကိုတော်လေးတွေမြင်တာသဘောကျအဲအဲ့လောက်နေထားတာရှိကြသေးတယ်ဘာမှကိုယ်တိုင်ရှင်ရန်အဖြစ်ကိုနေပြီးသာနာပြုလို့လာအောင်တရားတရားကတော့မခံရကြတော့ဘူးအဲ့တော့ဓမ္မတွေကအဲ့လိုဆောင်းဆောင်းခဲ့ကြတယ်ဒါကြောင့်မြတ်စွာဘုရားဒီဘက်ဝါဒီမှာဘုရားနေပါချောင်းကိုခတော်လို့တာလိုရင်မှတ်ခဲ့ကြအောင်ဟုတ်လားဒီဘိုင်းကိုတို့ပြောတော့ဒီဘိုင်းကိုဒီလောက်နဲ့ပဲတော့ကြအောင်ဆိုအပိုင်းဘယ်လောက်လဲ69ဗျာနောက်ပိုင်းဒီဘရဝါရီဆိုတဲ့အကြောင်းအလုပ်ကြီးဥပထာကဌာနဇာတုခန့်တဲ့အကြောင်းကိုနောက်ဒီဘိုင်းအပိုင်း80ကျမှဆက်ကြရအောင်ရန်တော်နိမိတ်တာဝမင်္ဂလင်းစာရောစာမနာဘောတကုဏတတတော်ဘာဘဟောတုတ္တပင်အာကဏံဗုဒ္ဓ ानु ဘာဝိနာဝိနာတမင်းတို့ဓမ္မ ानु ဘာဝိနာဝိနာတမင်းတို့သံဃာ ानु ဘာဝိနာဝိနာတမင်းတို့ရန်တော်နိမိတ်တစာခြင်းမကောင်းသောတိနိမိတ်ဒီလောကရန်ဝမင်္ဂလင်းစာခြင်းမကောင်းဆိုသောအမင်္ဂလာဒီလကောင်အမနာဘောနိတ္တဘွယ်မကောင်းသောရောတကုဏတတတော်စာခြင်းငါဆိုးသံဒီလောကရောဘာဘဟောစာခြင်းမကောင်းသောဂျိုစီဂျိုနင်းဒီလကောင်အကန္တနှစ်သက်ပွဲမကောင်းသောရန်တော်သူပိနေစာခြင်းအိမ်မဆိုးသီလာအထည်ရှိတတ်လေသည်တေထုမကောင်းဟုသမျှတို့သည်ဘောဓာနုဘာဝနာမြတ်စွာဘုရား၏တကောရှင်သောအနုဘောတော်ကြောင့်ဓမ္မနုဘာဝနာတရားတော်၏တကောရှင်သောအနုဘောတော်ကြောင့်သံဃာနုဘာဝိနသံဃာတော်၏တကောရှင်သောအနုဘောတော်ကြောင့်
为哪等不要的等啊我阿勇比喻一波的文部下人留在那班唱着歌等下部下拿月你家红的。啊先不要的比如都能打高啊啊龙松的为你家都会打都会打的打完都打完。跟上论表现都印度刚说没对要加把这红的地。